的烟水了那套色谷ယနေ့32ရက်ဇေလ2019ယနေ့မှာရန်ကုန်တိုင်းဒေသကြီးရဲ့တန်လင်းမြို့နယ်ဘုရားကုန်းကြီးဘုရားကုန်းလူငယ်များကုဆောင်ခြင်းပံပြုလုပ်အပ်သောဒုတိယအကြိမ်မိဘဂျေဇုဆက်အထူးဓမ္မသဘေချင်းတောင်တန်းသာသနာပြုဆရာတော်ဘုရားတရားဝေညမှာဓမ္မဒါနအမတ္တဒါနတရားအလှူပေးလှူတဲ့ကိုယ်လုံးသွားလေးပြီဖြစ်သောဂျေဇုရှင်အလှူထာယကကြီးဦးသိမ်းအလုမာကြီးဒေါ်စင်အလုဒကာကြီးဦးဝင်းနိုင်အလုမာကြီးဒေါ်ခင်သန်တို့ကိုယေစုရည်မှန်၍ယနေ့တရားနဲ့ဂျေစုဆက်တဲ့ကုသိုလ်ရှင်မအေးအေးဝဲကုသိုလ်ရှင်မအေးအေးထွေသစင်တို့အထေဆိုင်ဘုရားကြီးစေဤကုသိုလ်ရှင်တွေနဲ့အတူပါဝင်ရလှူဒန်းကြတဲ့မိသားစုတွေတရားနာကြွလိုက်လာကြတဲ့ခொနည်းသာသမိတွေတရားဝဲဖြစ်မြောက်ရေးအကျိုးဆောင်ဘုရားကုန်းလူငယ်တွေအနေနဲ့အရဲရက်ကယာနာဒါနာရှင်လူနဲ့တရားတော်နာချွာရောက်လာကြတဲ့နေသူနေသားယတ်သူယတ်သားတွေဝေယဝဆဆောင်ရွက်ကြတဲ့လူဝါဒါနာကုသိုလ်ရှင်တွေယနေ့ညချင်းတောင်ကန်ဆရာတော်ဓမ္မလက်ဆောင်ပေးမယ်တရားတော်ရဲ့အမိကဂျေဇုကြီးမှာမပြစ်မှားနဲ့ဗါရလေခြေခြေကလေးတရားဆက်တင်ဟောကြားမယ်အချိန်က9နာရီခွဲဘယ်နှနာရီတရားကုန်းလူငယ်တွေရဲ့ဥက္ကဋ္ဌကြီးအိမ်ကစထွက်တော်ရှင်းနာကြီးပလင်မော်ရောက်တော့ခိုးနာကြီးထိုးတော့မှာပေါ့45မိနစ်လောက်လမ်းလျှောက်ရတယ်မေတ္တာတွေထောင်ခံတော့မေတ္တာတွေပေးရင်လည်းလျှောက်လမ်းလာတာ45မိနစ်ဘယ်နှမိနစ်ကြာသရဏဂုံသီလပေးတာနှစ်မိနစ်သီလပေးတာဘယ်နှနစ်ယနေ့ကြီးညိုသရံပေါင်းလာရောက်ပြီးလှူတဲ့ကုသိုလ်ရှင်လူရှင်တွေကိုအလှငွေလက်ခံပြီးတော့ဂုံပြုမှတ်တမ်းတွေပြန်လဲချီးမြှင့်တာက25မိနစ်ဘယ်နှမိနစ်ကဲ9နာရီခွဲအချိန်ကစပြီးတော့ဟောကြားပြောကြားကြီးညိုနာယူကြရမယ်တရားကောင်းစဉ်ကဂျေဇုကြီးမှာမပြေမနဲ့တန်လင်းမြို့နယ်ဘုရားကုန်းကြီးရောဘုရားကုန်းလူငယ်များကျင်းပတဲ့ဒုတိယကျင်းတရားဝေကမိဘဂျေဇုဆက်ထူဓမ္မသဘေပါဂျေဇုဆက်ဂျေဇုတွေဆိုတော့ဒီဂျေဇုတံပိုးတွေကို
အလုံးသိဖို့လိုပြီအလုံးလက်အုပ်ချီအာယုံပြုဘုရားပစ္စေကဘုရားသာအရဟံဧကသာဝကဘုရားပစ္စေကဘုရားသာအရဟံဧကသာဝကမာတာပိတုကရုသချာဓမ္မဒေသနာစတာယကဣမေတ္တသမဟာကုဏာအဟံဝန္တာမိတပ္ပဒာဗုဒ္ဓဇာပွင့်တော်မူသောဘုရားမြတ်အစူစူကို၎င်းပစ္စည်းကဘုရားသာပစ္စည်းကဘုရားအရှင်မြတ်တို့ကို၎င်းရဟယဟန္တာအရှင်မြတ်တို့ကို၎င်းဧကသာဝကလဝေလေယယံအရှင်သရီဗုဒ္ဓရာရှင်မမုဂ္ဂလံဤအရှင်မြတ်တို့ကို၎င်းမာတာပိတုမိခင်ဖခင်ကျေးဇူးရှင်တို့ကို၎င်းကရုအလေးပြုအပ်သောမိမိတို့ရဲ့မိသားစုတွေထဲမှာအသက်သိခါဂုံဝါတရင်ကြည်ရင်ပါသောအလေးအမြစ်ပြုအပ်ပါသောဦးကြီးဦးလီတော်ကြီးတော်လီတို့ကို၎င်းတထတလုံးတစ်ပါးရာသောသင်ပြတ်သားခဲ့သည့်ဆရာသခင်ကျေးဇူးရှင်တို့ကို၎င်းဓမ္မဒေသနာစတရားဟောတရားပြသည့်အရှင်မြတ်သူတော်ရှင်တို့ကို၎င်းဒါယကမိမိတို့ရဲ့ဘဝမှာတလုံးစားဖို့သူကျေးဇူးမိမိတို့ကြည်ဝတ်တို့တဲ့အောင်ဝေဝင်ဝေရင်စိတ်ထုတ်ပေးကြသောပံမှုပေးကြသောကုညီပေးကြသောကျေးဇူးရှိထိုက်သောကျေးဇူးတင်ထိုက်သောကျေးဇူးဆက်၍မကုန်နိုင်သောကျေးဇူးရှင်ပုဂ္ဂိုလ်အပေါင်းတို့ကို၎င်းဣမေတ္တသမဟာကုဏာဤခင်ဗျာကြီးဆေပါကျေးဇူးရှင်ဆေပါရုပ်ကိုဖြင့်အဟံတပိတော်စီတိတုံမကံရန်ကုန်တိုင်းဒေသကြီးတန်လင်းမြို့နယ်ဘုရားကုန်းကြီးဟောဘုရားကုန်းလူငယ်တွေဥဆောင်ကျင်ပါတယ်ဒုတိယအချိန်ပြီးပါကျေးဇူးဆက်ဤယနေ့ညဓမ္မသဘင်ကိုအားခဲကရောက်လာကြပါသောဤတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သည်တပ္ပရာခါကသိဝန္ဒမိလက်ဆဲပြားထိမ့်ပါမူ၍ရှခိုးလိုက်ပါပေတော်သတည်အလုံးလက်အုပ်ချီးမွေတော့ဆရာတော်တိုက်ပေးတဲ့အတိုင်းလိုက်စုဝန်ချတောင်းပန်ရှိခိုးကြမယ်ဆိုဖရာယဟန္တာပစ္စေကဝေယမိနေပါဂုံကြီးဆရာပေကံပါဟောကတရားပြခင်ဗျာကြီးဆေပါမပြေမာလေးစားနိုင်ညာရာဖရာတပည့်တော်တို့သည်ဖရာယဟန္တာပစ္စေကဗုဒ္ဓံလဝေယံလေယယံမိဝနှစ်ပါးဆရာသမားနှင့်ယေရှုရှိတိုက်တော်ကျေးဇူးတင်ထိုက်တော်ကျေးဇူးဆက်၍မကုန်နိုင်တော်
ဟူကြီးဦးလေတော်ကြီးတော်လေမိမိတို့ဘဝជីវတ်တို့တရားငွေပင်ငွေရင်စိုက်ထုတ်ပေးကြတော့ပံမိုးပေးကြတော့ကူညီပေးကြတော့ကျေးဇူးရှင်ပုဂ္ဂိုလ်များနဲ့တရားဟောတရားပြခင်မွန်ကြီးစေပါပေါ်၌ကာယကံဝစီကံမနောကံခံသုံးပါတဘာဝရုပ်ရှင်ပြမမိသည့်ရှိသောထိုအပြစ်တို့မှခြေပြောက်ပါစေခြင်းအချို့ငါတောင်းပန်ဝန်ချကရောပါဤအရှင်ဘုရားဥသုံးချင်းချအဲ့ဒါကျေးဇူးချီးမခင်ဗျာကြီးစေပါ့ဘဝမြတ်စွာသန္တရာကစာ၍ယနေ့ကြအောင်ဘဝတစ်ခုခုမှာကာယကံဝစီကံမနောကံကံသုံးပါးတစ်ပါးပါးဖြင့်ပြင်မမိခဲ့သည်ရှိသောထိုအဖြစ်တွေကကြည်ပြောက်ဖို့တောင်းပန်ပါ၏ဝန်ချပါ၏ကတော့ချပါ၏ယနေ့ဖရာကိုကြည်ရသူကြည်ရသား၏ဘုရားကုန်းလူငယ်တွေတရားနာပရိသတ်တွေအားလုံးယေရှုရှိရဲ့ယေရှုမသိရဘူးလားသိတဲ့အတိုင်းယေရှုမဆံရဘူးလားအခုကတော့လိုက်တယ်ယေရှုဆက်လိုက်တယ်အပြစ်တွေရှိကခြေပါတော့ပြမမိခဲ့ရင်ခြေဖို့ယနေ့ကတော့ပါပဲအဲဒီယေရှုရှင်ဆယ်ပါးကိုပရိသတ်ကြီးပြမာရင်တန်ကြီးသင့်တယ်ပြမာရင်ခြေခြေလေးပါသင့်အဲဒီတန်ကြီးကဆယ်ပါးရှိတယ်ဗျာဘဏ္ဍပါအလုံးစုံဝေဒနာကြီးမှယောဘစည်းစိမ်နေအိမ်မီလုံးကုံအောင်ကျွတ်သက်ချို့ပြက်အင်ကနုံနာစိတ်ပေါက်ချရာရောင်မင်းတံမမှန်ဆွဆွဲပြိုခွဲမျိုးဆွေရှင်ဝေချွေးနွားယွင်းဖောက်ပြတာစေဘာမြက်မောက်တန်ကြီးရောက်၍နောက်၌အမြဲသေဖောက်လွဲတော်ငရဲချီစွာလာဖို့ရာ၏အဲ့ဒါတန်ကြီးစေပါလို့ခေါ်ရဲခွဲတန်ကြီးဘဏ္ဍပါကျေစုတွေကံရင်ကျေစုတွေချစ်ပြည့်ကျေစုတွေမသိရင်ပြစ်မှားရင်အဲ့ဒီတန်ကြီးစေပါဟာသင်ရောက်လာလိမ့်မယ်ဒါကြောင့်ဒုသန်လေးသူသန်လင်းသားတွေကျေးဇူးရှင်တွေကိုပြမရမှာလားကျေးဇူးဆက်ရမှာလားသိသွားပြီနံပါတ်1ကြာရောက်လာမဲ့တန်ကြီးကတော့ဝေဒနာချိန်မှကံတဘာဘာနဲ့ပြမမိထားရင်တော့ပထမကြုံတွေ့ရမဲ့တန်ကဝေဒနာခြေမှာကုလို့မရတဲ့ဝေဒနာတွေဆွဲကပ်လာလိုက်
ဆွေမရှိတဲ့ဝေဒနာတွေချက်ရောက်လာလိမ့်အချာလာတန်တင်လာလာဟိအချာလာပြမာလို့လားယောဝစီစေနဲ့နံပါတ်နှစ်ကမိမိပိုင်ထားတဲ့စိတ်ဓာတ်ရဲ့စီဝဥစ္စာတွေတဏီမုတ်တဏီပျက်စီးလာလိမ့်မယ် ချာလာတန်တဲ့လားချာလာပြမာဒါလိုလားနေအိမ်မီလောင်နံပါတ်၃ပြီမရဲ့ဆိုင်နဲ့ပိုင်နဲ့ပိုင်ဆိုင်မှုတွေမီလောင်တဲ့နားလေလားချာလာပြမာမီလိုလားတရာခြေစူးတွေမကန်းနဲ့ ခြေစူးတွေမချေပြနဲ့ခြေစူးရှင်စေပါပြောပြီးပြီအဲဒီစေပါတွေကတဘာဘာကိုပြမမီးရင်တော့ကံကြီးတွေထိုက်တန်းကြီးတွေထိုက်တော့မယ်မယက်လာဟဲ့နေမီလောင်ကုံအောင်ကျွမ်းတဲ့ပြကြတဲ့ဒီဘိက္ခ အဲဒီလိုအဖြစ်ဆိုးတွေအဖြစ်မျိုးတွေမကြုံရအောင်ဂျေဇူးတွေတည်ကြပါလို့တိုက်တွန်းပါတယ်ကွယ်ဂျိုးပြဲအင်္ဂါပါတယ်လေဟိအမေမွေတို့ကအကောင်လေးအခုကြမှာဟိုဂျိုဒီကန်ဟိုပဲ့ဒီရွက် အင်္ဂါချစ်လက်တည်းမကောင်းတော့ဂျိုပြဲအင်္ဂါအင်္ဂါချစ်လက်တည်းဂျိုပြတ်တတ်တယ်တဲ့ချာလာတန်သိနာလားဟိနုံနာစိတ်ဖောင်းခန္ဓာကိုယ်မှာ ယောဂကြီးတွေနုနာဝေဒနာတွေဆွဲကတ်လာတယ်ကိုမကောင်းဘူးစိတ်တွေလည်းဖောက်ပြန်နေတယ်ယူချောင်ချောင်ပေါ်တော်တော်အနာကြီးကလည်းနုနာကတ်တယ်စိတ်ကပေါ်တော်တော်ချောင်တုံတုံယူတူတူနှန်တန်တန် စေကမနဲ့နုနာစိတ်ဖောက်ချာရောက်မင်းတန်တဲ့မင်းပြစ်မင်းတန်တဲ့တင်တယ်အချာလာကန်ကြီးထိုက်တာလားအချာလာတန်သိနေတာလားအချာလာပြစ်မာလို့လား ကျေစုရှင်ဆယ်ပါးကိုပြစ်မှားရင်ဒီကံနေတန်းနေသိတော့မယ်ကိုကိုကိုမှန်နေပြန်ကြည့်ဒီကံနေတန်းနေတွေကငါဘာဖြစ်နေပြီလဲဆိုတာလေးကိုသတိပြန်ကရှောင်သေးနာရှောင်ဆောင်သေးနာဆောင်မကောင်းလားသိအောင်တရားဟောတာပါ လူကြီးလူလတ်လူငယ်အားလုံးမသိသင့်ဘူးလားဟဲ့နုံနာစိတ်ဖောက်ချာရောက်မင်းတန်မမှန်ဆွဆွဲငါအကောင်းကြီးပါငါလဲဘာမှမလုပ်ပါဘူးငါကိုလူတွေကဆွဆွဲကြ ငါနေတာကောင်းတယ်ပြောတာကောင်းတယ်ငါမကောင်းတာဆိုလို့ဘာမှမလုပ်ဘူးဒါပေမဲ့အလကားနေငါကိုအထင်လွဲအမြင်လွဲကြတယ်ဆွဆွဲခံတယ်မမှန်ပြဆွဲပြိုခွဲမျိုးဆွေ
ဆွဆွဲမှုတွေကလည်းခဏရပါလားပြိုကွယ်မျိုးဆွေမိသားစုတွေထဲမှာဒီကွယ်ဒီကွယ်ရှင်ကွယ်ဒီကွယ်ကွယ်နေကြခွင့်နေကြပါလားရှင်ကွယ်ကွယ်ရတာနဲ့ဒီကွယ်ဒီကွယ်ရတာနဲ့ မမဆွဆွဲပြိုကွယ်မျိုးဆွေရွှေငွေကြွဲနွားရွင်ဖောက်ပြားသာမွေထားတဲ့အိမ်မွေတရိစံတွေလဲကြွေတွေသေးလိုက်နွားတွေသေးလိုက်ခွေတွေသေးလိုက်ကြောင်တွေသေးလိုက်အိမ်မှာမွေထားတာတကောင်မီးတကောင်သေးချေပြက်စီ လူတွေတွေခွဲရတာမဟုတ်ဘူးမွေထားတဲ့တရိစံလေးတွေပါခွဲလာရပြီရွှေငွေချွဲနှော်ရွှင်ဖောက်ပြားသာပိတ်ဆိုင်ထားတဲ့ရွှေငွေနီနီနန်းနန်းကလည်းအလကားနေပလိုင်ပေါင်းနဲ့ဖားကောက်သလိုထွက်နေတာပဲဂုံးနေတာပဲကိုယ်နဲ့မြေအောင်ကိုမဝတ်ရဘူး တနည်းနည်းနဲ့ဒီရွှေငွေတွေကလည်းထွက်နေတာပဲကိုရှိကအချာလာတန်သိနလားဟဲ့စေပါကမျက်မှောက်ဒံကြီးရောက်၍နောက်၌အမြဲတေဖောက်လွယ်သောငရဲ့ကြီးစွာလာဖို့ရည်တဲ့နောက်ဆုံးတစ်ချက်ကဒံကြီးတင့်ထားတဲ့သူ သေးရင်ငရေကြလိမ့်မယ်တဲ့။ဘာကြမယ်။အခုပြောခဲ့တဲ့ကံစုတန်စုတွေကလွတ်အောင်ယေရှုရှင်ဆယ်ပါးတနေ့ခင်ဗျာကြီးဆယ်ပါးကိုအပြစ်ရှိကချီးပါစေလို့ကတော်ရမယ်။တောင်းပန်ရမယ်။ဝန်ချရမယ်တဲ့။မှန်ရလားဟိ။မကတော်ရင်မချီပါ။မကတော်ရင် ကဲဆိုဖရာယဟန္တာပစ္စေကဝေယမိနေပါဂုံကြီးဆရာပေကံပါဟောဂတယမြခေမုန်ကြီးဆေပါမပြေမလေးစားလိုက်နာကြဖရာတပည့်တော်တို့သည် ဖရာယဟန္တာပစ္စေကမုဒ္ဒလဝေယံလေယယံမိဝနဘာဆရာသမာနေဂျေဇုရှိတိုင်သောဂျေဇုတင်တိုင်သောဂျေဇုဆာယွေမကုန်နိုင်သောဟူဂျီဝူလေတောဂျီတောလေ မိမိတို့ဘဝကြီးဘဝတို့တည်းရန်ဝေဝေငွေရင်စိုက်ထုတ်ပေးကြသောပံပိုးပေးကြသောကူညီပေးကြသောယေရှုရှင်ပုဂ္ဂိုလ်အပေါင်းတို့အပေါ်၌ကာယကံဝစီကံမနောကံကံသုံးပါး တဘာဘာရုပ်ဖြင့်ပြမမိသည့်ရှိသောတို့အပြစ်တို့မှာခြေပြောက်ပါစေခြင်းအချုံငါတောင်းပန်ဝန်ချကတော်ပါ၏အရှင်ဘုရားဥသုံးရင်ချပါအဲ့ဒါကတော်လိုက်ပါပြီတောင်းပန်လိုက်ပါပြီအပြစ်ရှိက ချေချပါစေတော့တဲ့ခင်ဗျာကြီးဘဏ္ဍပါအဲ့ဒီစေပါကိုတခုချင်းပြောနေရင်မပီးနိုင်ဘူးကွဒါကြောင့်ပလင်တရားကကိုယ်ခွဲမှဟောရတာဆိုတော့အဲ့ဒီစေပါတွေကအရေးအကြီးဆုံးဘုရားဘုရားလေးဖျားမတပါ ပြောပါဟဲ့ကိုကိုရမရှိလေလောက်ပါ
พยามาตะบากูก็ยังไม่ชีวิตเบี้ยวบ้าเฮ้อได้ยังพ่อเลี้ยงมีบุพยาโกอได้เนี่ยพ่อมีมาบ่พยามาตะบากูก็ยังไม่ชีวิตแต่ส่วนยังบูรณะบาดาลุยยี่จีจงยาฮะชาลาพยาละ ดูในงานบูรณาบาดาในงานโอจีเยจีจงฮะพยายามเว้ยถ้าอย่างเลวเป็นยามเชื่อเพี้ยแต่เลียนมิวสุรานเนี่ยใช้เขาสิริโอจีจำบูทานจาเร่แต่เลียนดูแต่เลียนตาเร่ยังคงลบเปลี่ยนใจเนี่ยช่วยทุกคนแต่บูมทาวุล่ะมันเดลีลบเปลี่ยนใจเนี่ยมหามยมุนีกูแต่บูมทาวุล่ะ ตุ้มยิ้มมาจำบูทาร์เร่พยาชีเร่ถ้าเจ้าเลยเองได้มาปากูคู่เว้ยไม่รู้ยาบ้ามาละจะนี่เขมุนีเสวาร์เร่มันนับบัตรกับบาบาเล่เจเจพยาบ้านับบัตรกับพยาเฮริพยาโก้เว้ย จิโนจิอาเว้ยอาลงสุตัดดาดีกาเบียเป็นยาดีกาเบียวิริยาดีกาเบียเป็นยาดีกาเบียตัดดาดีกาเบียวิริยาดีกาเบีย เป็นยาดีกับพยาตัดยาดีกับพยาวิริยาดีกับพยาพยาต้องสู้เย็นมาบรรณสูงเบี้ยวชีวาเจเจลีลูกบ้าดันนี่ดูไล่จ้า โยกามาบูโดด้วยเจ้าจ้าจ้าจีนจีนยานยาทั้งบีมันบีเนลูกบาเฮพยาบรรณสูงนับบัดเดนับบัดเนนับบัดเดปุญญาธิกาพยา ปัญญากูเสด็จเต็มไปแล้วพยายามพิจารณาเรื่องของเรื่องกูจริงจังเกิดละเลื่อนเช่นเอกวาตเต็มเช่นกันยาร์เอกเว่ปนัดเต็มเช่พยายามพิจารณาเกิดละปากูเสด็จเต็ม ปัญญาดีกับพยาปัญญากูเสด็จเต็มไปพยาพิจารณาเจนุยเจงเกิดอะไรนี่ดล่ะเลื่อนเช่นเนี่ยดูดีกับพยาก็ตัดจากดีกับพยาตราดียังกูเสด็จเต็มไปหรอพยาพิจารณาเจงเกิดอะไรเสด็จเช่นเนี่ยกวาดตัดเต็มจากเนี่ย พลาวชาตัทธาวุชิรันเตมิลูดารวิยะนัยเมบูดามพิภูเจงเกะลวยลวยเนพยาพิดาหุบาลิซะบันเดนเชนเอาส่งวิริยะดีกาพยากาวิริยะกุชิรันเตมิโร พยาพิจารณ์เจนุยหรือลูดารีด้วยเจงเอร่าแต่เสด็จเช้าเดินเชนกับว่าจะเดินเชงเอร่าเปล่าจ้าพากูเชื่อเรื่องเดนลอยลอยเนี่ยพยาพิจารณาหรือตระวารีด้วย
ကျူစာခဲ့တဲ့ဘုရားပဲကျင့်ကြံခဲ့တဲ့အနိုင်မဲ့တွေပညာဓိကဘုရားတဒ္ဓဓိကဘုရားဝီရိယဓိကဘုရားအဲ့ဒီပညာဓိကဘုရားကတော့၄သိင်းချင်းနဲ့ကဘာတသိန်းအောင်ချင်းခဲ့တယ်ပါကိုရှိတယ်တဲ့ တဒ္ဓဓိကဖရာကတော့ရှစ်သိန်းချင်းနဲ့ကဘာတသိန်းအောင်ချင်းခဲ့တယ်ပါကူရှိရန်တဲ့ဝီရိယဓိကဖရာကြတော့16သိန်းချင်းနဲ့ကဘာတသိန်းအောင်မှာဟောဒီလူသားတွေအတွက်ချင်းခဲ့တာပါကူရှိရန်တဲ့လွယ်လွယ်နဲ့ တူကိုယ်ွယ်တဲ့ဘုရားဖြစ်တာမဟုတ်ဘူးအဲ့ဒီလိုဘုရားရဲ့ပုံမှန်တစိမ့်စိမ့်ကြည့်တစိမ့်စိမ့်သိပြီးတော့လေစာချင်းညိုတဲ့စိတ်နဲ့ဘုရားသုံးစုကိုလည်းကိုယ်ွယ်ဓာတ်အောင်ပူဇော်ဓာတ်အောင်တန်လင်ဘုရားကောင်ကအမျိုးတွေတတိရှိအမှတ်ကတ်ကြပါတော့ကွယ် အသိဉာဏ်ကလေးတွေဖွင့်လှစ်ပါတော့ကွယ်အားလုံးစုကျေးဇူးရှင်ဆေပါမပြေမလေးစားရှိခိုးကြပါစို့ကျေးဇူးရှင်ဆေပါမပြေမလေးစားရှိခိုးကြပါစို့တန္တရာရှိလျာ ကံသုံးပါပြမမိကချေပါစို့တန္တရာရှိလျာကံသုံးပါပြမမိကချေပါစို့ဘုရားတပည့်တော်တို့ဘဝတစ်ခုခုမှာဒီလိုကျေးဇူးကြီးမားတဲ့ပုဂ္ဂိုလ်သူမြတ်တို့ရဲ့အပေါ်မှာ ကာယကံကိုယ်နဲ့ဝစီကံနှုတ်နဲ့မနောကံစိတ်အကြံတွေနဲ့ကံသုံးပါတဘာဝနဲ့မြတ်မြတ်မိခဲ့မဲ့ဆိုရင်ယနေ့ကျေစုသီးတဲ့အချိန်ကစကရောပါရေဝန်ချပါရေတောင်းပါပါရေအပြစ်တွေရှိကချေပါစေတော့လို့ယနေ့ဘုရားကောင်ကြီးရောဓမ္မသဘင်ကြီးမှာအလုံးမကြောဘူးလားဟဲ့ ကိုကိုယ်ွယ်တဲ့ဖရာကျေးဇူးရှင်ဆေပါမှာနံပါတ်1ရေးချီဆုံးခန်းကဏ္ဍမှာရှိတယ်တို့ဗုဒ္ဓဘာသာတမျိုးသားလုံးရဲ့လေးစားရတဲ့ဗုဒ္ဓအနိုင်မဲ့ဖရာဟောဟောလွယ်လွယ်နဲ့ဖရာမဖြစ်ပါလားဒီလိုတို့အတွက်ကြင်ကြံကြိုးစားအားထုတ်တော်မူခဲ့ရတဲ့ ဗုဒ္ဓပါလားလို့အသိနဲ့သတိကပ်ပြီးတော့လေးလေးနက်နက်မြတ်မြတ်နိုးနိုးမပူဇော်သင်ဘူးလားဟဲ့အားလုံးဆိုတတ္ထပညာဝီရိယသုံးဖြာမြတ်ဗုဒ္ဓတတ္ထပညာဝီရိယသုံးဖြာမြတ်ဗုဒ္ဓ 86ပါရမီမြောက်ထွန်းတောက်သုံးလူပါ86ပါရမီမြောက်ထွန်းတောက်သုံးလူပါလေးဆိုတာလေးသင်ချင်တဲ့ကဘာတသိ86ဆိုတာ 16ဆိုတာအလုံးစုရှိခိုးဦးတင်ရှိပန်စင်ညစဉ်ဦးချပါပြီမြေအမြတ်ယရနာခေါင်းပေါ်မှာတင်းပြီးတော့ဦးထိတ်မှာပန်းစင်ပြီးတော့ညစဉ်ညတိုင်းတို့ဗုဒ္ဓဖရာကို ရှိခိုးကြပါမမေ့ကြပါနဲ့လို့တိုက်တွန်းလိုက်ပါရစေအလုံးစုရှိခိုးဦးတင်ရှိပါစေ
ญาเซอุชาวาเสดละหิตาจองพุทธะมัสสวะพะยากะไกโซพุทธานามุบ่ารอไภควีฉิตันฉิตมีโรเยพุทธานามุบ่ารอพะยาอสุสุปวนท้องดอมุลายะเย็นดิ ကိစ္စအလုံးအလုံးပဲခဲရင်လှပါရဲ့လို့ဘဂဝါသုံးလောကထွတ်တင်တို့ဘုရားရှင်သည်တေသတိကောင်းစွာမသွေဟောပြတော်မူလိုက်ပါပေတည်းဘုရားအစူးစူး ပွင့်ထွန်ခဲ့တာဟာအမတန်ခေယမာတွေပွင့်ဒါကြောင့်ခုဖရာရဲ့အပေါ်မှာဗုဒ္ဓဘာသာတမျိုးသားလုံးတန်ဖိုးထားကြပါလို့တိုက်တွန်းလိုက်ပါရစေသဘောပေါက်ပါသလားစိန်တိတံတတသင်္ချေယနဝသင်္ချေယဝဇကံ ကာယဝဆံစတုချတံဗုဒ္ဓတံသမုပ္ပါဂမေဖျားဖြစ်ဖို့မလွယ်ကူသလိုဖျားဖြစ်ပါရစေဖျားဖြစ်ပါရစေလို့ဖျားအလောင်းတော်ဘုရားအကျဉ်းကြီးစုရီတောင်းခဲ့ရတာကလည်းကာလသန္တရာရှိလိုက်တာကွယ် ဖျားဖြစ်ခြင်းလို့ဆုတောင်းတာပါရီတောင်းတာပရိသတ်ကြည်ကြည်ပြောပါရီတောင်းဆုရီတောင်းတာဘာဖြစ်ခြင်းလို့စိန်ဒီတံတန်တာသင်ချေရန်စိတ်ထေကတန်တာမဆာပြီးတော့ ဖျားဖြစ်ရပါလို့ဤဖျားဖြစ်ရပါလို့ဤလို့စိတ်တော်နဲ့တန်းတာပြီးဆုတောင်းခဲ့တာခုနှစ်သင်ချီကြခဲ့တယ်ကွယ်ဘလောက်ချခဲ့လဲနဝသင်ချီယဝါစကံဝါစကဟောဒီနှုတ်ခပြီးတော့နှုတ်ကရွတ်ဆိုပြီးတော့ဖျားဖြစ်ရပါလို့ဤလို့ဖျားအလောင်းတော်တွေ စူရီတောင်းခဲ့တာနဝသင်ချေရကိုသင်ချေကြခဲ့တယ်စိတ်တော်နဲ့တောင်းခဲ့တာကခုနှစ်သင်ချေနှုတ်တော်ဖွင့်ဟာပြီးတော့တောင်းခဲ့တာကကိုအသင်ချေနေသလားဟိဟောဒီလူသားတွေအတွက်တန်တရာရဲ့နေမောနေ လောကလူသားတွေကိုကဲတင်ခြင်းလို့ဘုရားဖရာတွေကြိုးစားပေးခဲ့တဲ့အခြေစားဒါကြောင့်လေစာတိုက်တဲ့ဖရာကိုယ်ကိုယ်တိုက်တဲ့ဖရာမပြစ်မအပ်တဲ့ဖရာကိုဘာသာရဲ့တန်ဖိုးတို့ဘုရားဘာသာတွေရဲ့အဲ့ဒါတန်ဖိုးပဲ စိန်တိတံတတသင်ချေယနဝသင်ချေယဝစကံကာယဝဆံစတုချတံကာယဝဆံကိုယောနှုတ်ကနှမျိုးလုံးနဲ့ဘုရားဖြစ်ကြောင်းတောင်းတခဲ့တာကလေးသင်ချေနဲ့ကဘာတသိန်းတောင်တဲ့ ကိုယ်ရောစိတ်ကိုတောင်းခဲ့တာကလေးသင်ချင်တဲ့ကဘာတသိမ့်ပါအဲဒီလူကြိုးစားခဲ့တဲ့တို့ဖရာဗုဒ္ဓပါမပြစ်မရဘူးမစော်ကားရဘူးစိတ်လေးလေးတောင်မှမပြစ်မကြပါနဲ့လို့အလုံးမိသားစုတွေကိုချင်ဖို့ဖို့တိုက်တွန်းပါတယ်ကွယ်မရက်လားဟဲ့ မကူးကွယ်ထိုက်ဘူးလားမပူဇော်ထိုက်ဘူးလားဖ
พยาผิดผู้ก็ล้วยกูว่ามล่ะเจเจกลิสุพยาผิดผู้ยามล้วยกูปูจารหาไถ่ถ่อมูพยาทรงสุอุญโญตวาชโคบาอิมยัสวาพยา พยาธิโหยามลวยกูปูจารหาไถ่โทมพยาทรงสุอุญโญตวาชโควาอิมยัสวาพยาตันเลนตุตันเลนนารุไฉข์ซิตี้โหยีโกอุไถมาปันเสร็จไปแล้ว ตันเล่นตะမျိုးလုံးရဲ့ချက်တည်းရဲ့စောင်းတန်လင်းတမျိုးလုံးရဲ့အထွတ်အမြတ်ကြီးဤချိန်ခေါ့စီတီတော်ကြီးရဲ့ဘုံရိတ်ကံရိတ်ဖရာအရိတ်မှာတရားပွဲကြီးကျင်းပဗုဒ္ဓရိတ်ကိုခိုးလုံးလာကြတဲ့ ဖရာကုန်းနဲ့ဆက်ဆက်ပတ်သက်လာတဲ့တရားနာပရိသတ်တွေအားလုံးဒီတန်ဖိုးတွေတည်ရင်ပုံမကောင်းဘူးလားဟဲ့ဆိုဖရာဖြစ်ဖို့ရမလွယ်ကူပူဇာရဟထိုက်တော်မူဖရာသုံးစုဥညွတ်တော်ရှခိုးဝါဤမြတ်စွာဖရာ พยาธิโพยามลวยกูปูจารหาไถ่ดอมูใจเข้าตะยันมูอุญโญตวาชโควาอิยัสวาพยาริตัมโพฤติไปเจซูยินเสบ တပတ်တိအရေးကြီးဆုံးဗုဒ္ဓဘုရားကိုတော့မပြတ်မှားကြပါနဲ့တံဘိုးတွေထညာစဉ်ဥချဂါရဝတရားတွေပြုကြပေးပါလို့ချင်းတောင်းဆရာတော်အားလုံးကိုတိုက်တွန်းနှိုးဆော့လိုက်ပါတယ်ကွယ်ဘုရားဖြစ်ဖို့လွယ်သလားလူတိုင်းလူတိုင်းကိုဘုရားဖြစ်နိုင်သလား ဖြစ်နိုင်မှာဘလောက်ထိခက်ခဲသလဲဘလောက်ထိနဲ့နေသလဲဆိုတာလေးတွေလေးလာပါမှတ်သားပါတံဘိုးတွေသီးအောင်ကြိုးစားပါမနုဿထံလိင်္ဂသဗ္ဗတိဟေတုသတ္ထရဒသနာမနုဿထံလိင်္ဂသဗ္ဗတိ เหตุทุฏฐธรรมดตนะปวิสสะกุณฑัมปฏิอธิกาโรสัสสันดาตาพยาผิดแค่ดาฤบลောက်เนเนคักแค่ซะเลลีลาฉิบาซู နံပါတ်1ဖျားဖြစ်မဲ့ပုဂ္ဂိုလ်ဟာမနှုတ်တထလူစင်စစ်ဖြစ်ရတယ်လူမဟုတ်တဲ့နတ်တွေမြမာတွေတရိစံတွေဖျားဖြစ်ခွင့်မရှိဘူးလူပဲဖျားဖြစ်ခွင့်ရှိတယ်ဘသူပဲဖျားဖြစ်ခွင့်ရှိတယ် နတ်ဖျားဖြစ်လို့ရသလားဗြဟ္မာမင်းကြီးတရိစံနေဘသူဖျားဖြစ်ခွင့်ရှိတယ်ဟောရီဟောရီဟောရီလူတွေဖျားဖြစ်ခွင့်ရှိတယ်နောက်တစ်ချက်လိင်္ဂသံပတ္တိအဲ့ဒီလူတွေထဲမှာလည်းအမျိုးသားပဲဖျားဖြစ်ရမယ် အမျိုးသမီးတွေမဖြစ်ရဘူးလေ။ဘသူဖျားဖြစ်ရမယ်?
လိင်္ဂသမ္ပတိအမျိုးသားတွေပဲဖျားဖြစ်ထိုက်တယ်နဘသောဟေတုသမ္ပတိအဲ့ဒီအမျိုးသားယောက်ျားယောက်ျားတွေအလုံးအကုန်လုံးမျိုးသားတွေမဖြစ်ရဘူးဉာဏ်ရှိတဲ့မျိုးသားပဲဖြစ်ရမယ်ပါရှိတဲ့အမျိုးသားတိုင်းတော့ဖျားဖြစ်နိုင်သလား ဖြစ်နိုင်ဘူးပါရှိရမယ်အဲ့ဒါဉာဏ်ကြီးအောင်လှုပ်ထားပေါ်အမျိုးသားတွေဉာဏ်ဤတုံးနေရင်တော့ဖြစ်မှာမဟုတ်ဘူးအမျိုးသားတိုင်းဖျားမဖြစ်နိုင်ဟေတုသမ္ပတိညာနာသံပယုတ်တိဟိတ်ပုဂ္ဂိုလ် ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဉာဏ်ရှိတဲ့အမျိုးသားမှဖျားဖြစ်လိမ့်မယ်။မယလာဟိနံပါတ်1ကလူဖြစ်ရမယ်။နံပါတ်2ကအမျိုးသားဖြစ်ရမယ်။နံပါတ်3ကဉာဏ်ရှိရမယ်။ဘယ်နှမျိုးရှိသွားပြီလဲ။တထရဒသနသရှိထင်ရှားဖျားကိုလည်း ဖူးမြင်ခွင့်ရရမယ်အခုလိုပြိဋိဘံစံပြီးတဲ့ရုတ်ထုစင်တုကိုးွယ်တဲ့ခေတ်မှာဘုရားအလောင်းမရှိနိုင်ဘုရားအလောင်းတော်ဘုရားပွင့်တဲ့ခေတ်ဟာဘုရားစင်စစ်တတ်တော်ထင်ရှားဘုရားထံဖူးမြင်ခွင့်ရရမယ်တဲ့ အခုသက်ရှိထင်ရှားဘုရားမှမရှိတာအခုယောက်ျားတွေတယောက်မှမဖြစ်နိုင်တော့ဘူးမှန်ရလားယောက်ျားလည်းဖြစ်ပါမှညာလည်းကြီးပါမှအဲ့ဒီသူဖြစ်တဲ့ဘဝမှာသက်ရှိထင်ရှားဘုရားကလည်းဖူးမြင်ခွင့်ရပါမှာဒါမှဘုရားကပြရိတ်ပေးမှလေအခုပြရိတ်ပေးမဲ့ပုဂ္ဂိုလ်မရှိဘူးတို့မျိုးသားတွေ ဖြစ်နိုင်ဘူးနော်တိတ်ခက်ခဲတယ်တထရဒသနသိရှိခြင်းရှာမြတ်စွာဘုရားကိုလည်းဖူးမြင်ကိုလည်းရအောင်မကွယ်ကန့်ဆူလိုက်တာတို့ဘဝကိုတော့သိရှိထင်ရှားဖျားမရှိတဲ့ကာလကြီးမှာယောက်ျားလက်ဖြစ်တူတော်လည်းကန့်ဆူတယ် ဘုကွယ်မရဘူးဖျားဖြစ်မဲ့အမျိုးသားတွေမပါဘူးခင်ဖြစ်သွားပြီရှင်သလားဟိနောက်တစ်ချက်ကဘဗ္ဗေဇာဟောရိသမံအမျိုးသားယောက်ျားတွေလည်းဖျားမဖြစ်နိုင်သေးဘူးတဲ့တရှိတင်ရှားဘုရားကိုဖူးမြင်ရတာတော့မှယသိယဟန်ဘဝနဲ့ပဲဖျားအဖြစ်ကိုကျင့်လို့ရမယ် တာမန်ဒီလိုယောက်ျားတွေဖျားဖူးရအောင်လို့မဖြစ်ဘူးတဲ့ဖျားဖူးခွင့်ရတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်ဟာယသိတော်၎င်းယဟန်တော်၎င်းဖြစ်နေရမယ်တဲ့ပုံမခက်ခဲသွားဘူးလားယသိတော်လည်းဖြစ်ရမယ်ရှင်ယဟန်တော်လည်းဖြစ်နေရမယ်တဲ့ဒါဆိုရင်ဒီမျိုးသားတွေမဖြစ်နိုင်တော့ဗျာ ယသိတော်၎င်းယဟန်တော်၎င်းဖြစ်နေပါတယ်အဲ့ဒီယသိယဟန်တော်မှာတာမန်ယသိယဟန်ဒီမဖြစ်ဘူးတဲ့ဂုဏသမ္ပတိစံအဝိညာဉ်တကူရှိတဲ့ယသိယဟန်ပဲဖြစ်ပါတယ်တာမန်ယိုယိုယသိမဖြစ်ဘူးတဲ့တာမန်ယိုယိုယဟန်မဖြစ်ဘူးတဲ့ဘာယသိယဟန်စံ အဘိညာတကူရှိနေရမယ်တဲ့အဒီချိန်မှာပုခခဲသွားပြန်ပြီကွဖျားဖြစ်ဖို့ရံမလွယ်ဘူးနောက်တစ်ချက်ကအဓိကာရအဓိဆိုတာလွန်လွန်ခဲခဲကာရဆိုတာကုသိုလ်တွေရှိရမယ်တဲ့အဲ့ဒီအချိန်မှာဘယ်လိုကုသိုလ်တွေလဲသူများမလုပ်တဲ့ကုသိုလ်တွေလုပ်ထားရမယ်တဲ့
Tanah perisaga siwa usari kolon son luda. Engga perisaga lu ayen. Engga cile di belu ye ame. Pouda perisaga tadamiri son lu lu ye ame beria perisaga seni mayari son lu na ye ame. Siwita perisaga Payah pibu soye, atta daun buyer hello, erilu, luai malu yer lu muri go, lu thare bogule piam ere. Majalahe, bobiro daun makhe kedua ula. Nau songa sandada, payah pibu tuai sandaro piam piam ere. Tadawarui go ketemu tuai. Paya pijau, lalu dua itu lalu deka. Paya piyame sore, sanda doha, betul piyame mabia dah, piyame piyame sanda rosia merebia. Maya lahi, hari lo seten itu thulai ye, paman bogo piyame pamlahi, so piyame boya meluaku. Pooza raha thai domo Paya taunzu unyo twa Shekho vayi miya swafaya Era tanle du tanle dhare Chai khaup se dhiro jine Dhanle ma shire Se dhiro yubwaro se nuro Dhado muiro rwego Alon lele nene Dhambo tha Shikho puzo java lo Daiton lai biya ze goe Mayala Puramya swabaya ye tadana ye taku go Mimau to chi lai do akhawe Ashen divura jisura jyabudalahi Tadana ma Ashen divura jih Tadi ajaran Dewa Rajiha, pula miasa bayarnya ikut orang kuat. Ajaran dari Buddha juga leda dana bau ma, ajaran Mughalan juga leda dana bau ma, ajaran Dewa Rajiha le niatnya bawa ma. Tapi memerlukan ajaran Dewa Rajiha. Jangan dah mabshibu, apa mabshibu? Tapi mekuna biogre zan abinyen tegoro tu yare. Sendiri ura. Sendari bau darah, sen mau gelan dogo luriga cinyu jare, lujare, tanjare. Pula apa ya jauh nogo lare kama, hari ludaruiga. Sendari bau darah ibe nama dren dongle piya, pujen lu, lujen lu apa piya? Shema Maugla Matim Yaji Pamadarin Dambadale Paya Poojin Lu Lu Jin Lu Vabhaya May May Biro Praita De Vailama Setate De Puzor Lura Nyare Re Ashen Deura Jizi Goro Padu Ma Madhuavu Re Riro Thuga Shandari Rucha Praita De Ga Tapphoe Voe Kukwe Cha Nasi dia mabla, mana lo one two zaitare, pas zaitale, hari mana lo one two zaitui ne, ngale dvi dkhari ya angsiam, madyan ni ne siyom, tanah bimadara meni ya daroli zat dashi go tuabi, ikhane go sam bini dgu ne dgu lama muiri papi muendwa. Paripadware Kaliga Lamwa Taitenji Dware Taneve Zadda Liga Shendi Urajigo Sayata Sulo Kugwere Palo Kugwere Tanego Swan O Naya Pure Sadadaga Paduga Padugo Swan Ogala
အဲ့ဒီလိုမတရားနေနဲ့ချင်းညူအောင်လုပ်တယ်မမှန်ကန်သောနီလန်းနေဖြက်လန်းနေကိုသုံးပြီးတော့တရားဓမ္မတွေချင်းညူအောင်သူလုပ်လာတယ်။ဒါနဲ့ပဲဗုဒ္ဓမြတ်စွာသာသနာတော်ကြီးတကူလုံးကိုလဝကြီးအုပ်ဖို့အတွက်အရှင်ဒီဝရကြီးတစင့်တကြိုးစားလာခဲ့ ဗုဒ္ဓမြတ်စွာဘုရားခံပါကိုသွားပြီးတော့အရှင်ဘုရားဟောရီသံဃာတို့တရားလုံးကိုတပီတော့လက်ကိုအပ်ပါဘုရားမဲ့သူပါတနေ့ဗုဒ္ဓကမအနိုင်ဘူးအဲဒီလိုသံဃာတို့တရားလုံးကိုဗုဒ္ဓဘုရားကအရှင်ဒီဝဒသူ့လက်ကိုမအပ်ရကောင်းလားဆိုပြီး ဘုရားဖျားပေါ်မှာသူကရံညှို့ဖွဲ့တယ်။ဒါရီမကဟုတ်ဘုရားမြတ်စွာဘုရားရဲ့ရှိတော်မဟုတ်ကိုတဏီသောခါဝင်ရောက်လာ၍အရှင်ဒီဝရကမလာပါဖျားဟောဒီသံဃာဒုတိယလုံးကိုတပီတော်ရဲ့လက်ကိုမအပ်ဘူးဆိုရင် တပီတော်ဗုဒ္ဓဘုရားကိုအချက်၅ချက်လျှောက်တယ်အချက်ဘယ်နှချက်အဲ့ဒီ၅ချက်ကိုဗုဒ္ဓဘုရားလက်ခံပေးအဲ့ဒီ၅ချက်နဲ့ဟောဒီသံဃာရူတရားလုံးကိုချုပ်ကင်ပြီးတော့ဥပဒေတွေတန်ခါဥပဒေတွေထုတ်ပေးစမ်းပါဘုရားဘယ်လူတွေထုတ်ပေးရမှာလဲဒီဝရရဲ့မှန်လားပါဘုရားနံပါတ်၁သံဃာတို့တွေ တော်ချောင်းမှာပဲတရင်သုံးရမယ်လို့ဟောဒီလိုမြို့ချောင်းနေမှာမနေရဘူးလို့အကုန်လုံးပြည့်ညက်ဥပဒေပြဋ္ဌာန်းပေးစမ်းပါဗျာတန်ဃာတော်တွေမြို့မှာမနေရဘူးအကုန်လုံးတိုးမှာပဲနေရမယ်တိုးချောင်းနေမှာပဲနေရနံပါတ်၂တန်ဃာဓုတရားလုံးစွမ်းခံစားရမယ်ဗျာ တကာရကမချင်းညိုလို့ဝိနေဇွန်းသရာဇာအိန္ဒီမှာပင်ကတ္တာကြောင်းမှာလက်လူတာစွန်ကြွေပွေကြီးတွေကဲ့ရဲ့မစားရဘူးဗျအကုန်လုံးသဘိပိုက်စွန်ခံကြွစားရမယ်ဆိုတာပြညာချက်ထုတ်ပေးစမ်းပါဗျာပြီးတော့ဒီဟုတ်ပါရှောက်ချက်လေးလေမှန်လားပါဗျာနဘသုံးကားတော်သံဃာတော်တွေအလုံး ပန်းတကူသင်္ကန်းသာဝရစေယခုလိုပရိခရာဆိုင်ဒီမှာအစဉ်သိဒီလိုသင်္ကန်းဒီမချုပ်ထားရဘူးဝယ်ပြီးမလူရဘူးသုတ်တန်တစသင်္ကြန်ဝါမှာအလောင်းကောင်းဒီပတ်ထားတဲ့ပိတ်တို့ပိစားတွေကောက်ပန်းတကူပြစ်ထားတာတွေရှာဖွေကောက်ယူပြီးတော့ချုပ်ဆက်ပြီးရောင်တစ်မျိုးဝတ်ပြီးတော့ပန်းတကူသင်္ကန်းမဲဝါမယ်ဗျာ ပညာပေးစမ်းပါမလူအောင်လူရလည်းလက်မခံဘူးအကုန်လုံးအလှူတွေပါအကုန်ပိတ်ရှင်တေဘုရားရှောက်နေတာကြည်စမ်းနံပါတ်၄ဟောရီသံဃာတို့ရေတိတဝင်ဝါတဝင်ကိုပဲကြောင်းအဖြစ်သတင်းသုံးရမယ်ဖရာကြောင်းကြီးကံကြီးတွေမဆောက်လူအောင်လူတွေကုန်ပိတ် တပင်ရှိရင်ကြောင်းမနေဝါတပင်ရှိရင်ကြောင်းမအဲ့ဒီမှာပဲနေပါစေကြည့်သားဒီဟိုတာအလှူတွေပါလိုက်ပိတ်တာနောက်ဆုံးအချက်ကတော့ဟောရီသာသနာသံဃာတို့တရားလုံးတတ်တတ်လိုပဲစားရမယ်ဖရာတန်ဃာတွေမစားရဘူးဖုံးပေးရအောင်အဲ့ဒီ၅ချက်ဗုဒ္ဓကိုသွားလျှောက်တယ် သူသံဃာတွေကိုချုပ်ကင်လို့မရတော့ဘုရားကိုပညာချက်တွေပညာခိုင်းပௌရဗျာကဒေဝဒံတဲ့ငါခွင့်မပြုမေးလျှောက်တဲ့အရာ၅ချက်ငါဘုရားမလုပ်ပေးနိုင်ဘူးအဲ့ဒါနဲ့ရှင်ဒီဝရကြီးဟာရှစ်စိတ်ဒီဒေါသစိတ်တွေနဲ့ဘုရားဘုရားရဲ့အပေါ်မှာ ရန်ညိုးတွေဖွဲ့ပြီးတဲ့ပရိသတ်ရေပါဖွဲ့တယ်လေးသီတော်တွေခေါ်
ပုရာကြွရလန်တျှောက်ကိုစောင်းဆိုင်ပြီးတော့ပုရာဘုရားကိုလေးတော်နဲ့ပြခွင့်မြားနဲ့ပြတ်တတ်ခိုင်းတယ်သူခိုင်းတာလဲအရှင်ဒေဝရပုရာဘုရားရဲ့အပေါ်မှာပြမားတယ်စော့ကားတယ်မကောင်းကျန်တယ်နီးမျိုးစုံနဲ့ပုရာဘုရားကိုလှုပ်ကျန်တယ်ကောင်းသေးရဲ့လား ชาลาเป็ดมาล่ะเอริโลเลดีรอรินเนี่ยไอ้สิ่งลุเมียรุเนี่ยเป็ดกัดตะไคเนี่ยไม่อยากเปลี่ยนเนาะมิมิโกไรไกสกุฏองไถ่บ่ตက်พี่รอจ่องมองเสเมียสวาพยาตังกาจ้วนละเรคามาบ่ก็จ่องตงนี่เล่งชาเตจ้องไม่จำหูล่ะบดุว่าเล่เป็ดมาเปลี่ยนเลย ဒါရေမကဘူးနာလာဂီရီစင်ကိုရက်တင်မုံမုံအောင်တိုက်စွန်ကန်ကြော်ရလန်ရှိကပိတ်ပြီးတော့အစွေနဲ့ထုံးမတ်ခိုင်းဘူးလားချာလာပြက်မာရလားအဲဒီလူလှုပ်ကြံတာတွေမကောင်းမြင်ဝါရတွေနဲ့ဗုဒ္ဓဘုရားကိုအမျိုးမျိုးသေးချောင်းကျန်တဲ့တဲ့ရင်အစာတသက်ကလေးကြတော့စွမ်းအုပ်900မပို့တော့ဘို့သေးလား အဲဒီတော့ရှင်တေဝရာကြီးလက်လက်ပါးတွေလည်းစုပ်ယုတ်တရားဒဂမားတွေလည်းချီညိုကိုးကွယ်တဲ့သူမရှိအဲဒီတော့ဘုရားကိုသူဆွဆွဲတယ်အလကားငါကကောင်းတာလျှောက်တော့လက်မခံဘူးဗုဒ္ဓဘုရားကိုရိုတိုင်ငါကိုတရားဒဂမားများအောင်စီယုံနေတာလက်လက်ပါးပေါ်အောင်ဗုဒ္ဓကိုရိုတိုင်လုပ်နေတာအလကားပဲ အဲဒီတော့ဗုဒ္ဓနဲ့ငါလမ်းခွဲတာကောင်းတယ်ဟေ့ဗုဒ္ဓဘုရားရဲ့အယူဝါဒကိုကြိုက်ရင်ဗုဒ္ဓနောက်လိုက်ကြပြီတော့ငါရဲ့အယူဝါဒကြိုက်ရင်တော့ငါနောက်သာလိုက်ကြပြီတော့လို့ဗုဒ္ဓကိုဆွဆွဲယုံနေမဟုတ်ဘူးသံဃာကိုပါသင်ခွဲသံဃာကိုပါဘယ်သူပါလိမ့်တန်တယ်ပဲရှင်တိဝရနောက်ကို ဝေသာလီဝဇီတိုင်းသားယဟန်900ပါသွားတယ်ဗျို့ဒီဝရနောက်ကိုဘလောက်ပါပါသွားပြီဟိုးခရသီသမှာသွားနေတယ်ဂိုင်းတဂိုင်းဖွဲ့တယ်လိုက်သွားတဲ့သံဃာတော်တွေတလားနှစ်လားခြားတော့အိုင်းအင်းဒီချိနဲ့စွမ်းပိုးစင်တွေချွတ်တယ်ပြီးတော့ဘုံဘုံတွေလဲကြတာ ရှင်ညံတော်နဲ့ဗုဒ္ဓဘုရားသီလို့အကသာဝကလဝဲလက်ရရန်တာရောကြီးနှစ်ပါးလာပါဦးခဲ့လိုက်သွားပါဦးရှင်တေဝရနောက်လိုက်သွားတဲ့ခရသိဒ္ဓမှာယဟန်900ကတော့ဘုံဘုံနေလဲကုန်ပြီပိန်ချုံပြီနလံမထူအောင်ဖြစ်ကုန်ပြီသွားပြီးတော့တရားဟောတရားပြခေါ်ဆောင်ခဲ့ကြရအောင် ဒါနဲ့ပဲအဂ္ဂသာဝကအရှင်သာရိရှင်မောဂလန်ကြွသွားတော့ရှင်တေဝရာကြီးကယဟန်900ကိုတရားဟောနေတာကြွလာတာမြင်တော့အနာကသူ့ရဲ့လူယုံတော်ကြီးညာလည်းယုံကြီးကောကလိကကိုဟေးကောကလိကဟိုမှာကြည့်လိုက်စမ်းဗုဒ္ဓမြတ်စွာဘုရားရဲ့တာဝကကြီးနှစ်ပါးတို့ရှိလာပြီကွာပုဂ္ဂဝါဒတွေမှားကြောင်း နောက်ဝါဒကမှန်ကြောင်းလက်ခံမလို့လာပြီကွာဟုတ်ကောင်းနေအသာလေးနေတနေ့ပဲနားရောက်တော့အာတာဝကကြီးနှစ်ပါးကျေစုတင်တယ်အခုလိုလိုက်ပါလာတာကျေစုတင်တယ်ကွာခါလေဒီမှာယဟန်900တရားတွေဟောနေရတာပင်ပန်းလှတယ်ဟေ့ငါရဲ့ကိုစား တာဝကကြီးနှစ်ပါးဆက်လက်ပြီးတရားဟောစမ်းပါဦးဟဲ့ရှင်တိဝရကဟောနေရာကနေတာလေးထသွားအဲ့ဒါနဲ့ပဲရှင်သာရိတို့ကယဟန်900ကိုတရားဟောရှင်သာရိတို့ပြန်ကြွားတော့အပန်း900လုံးအကုန်လိုက်သွားကြတာရှင်တိဝရနာဘယ်မှမရှိတော့ရှိသေးလားဟဲ့အရိမာ ရှင်တေဝရကြီးနောက်လာကြဟော
Naya tapi dulu le padu aja bapa kau. Kadi, nauno jibo dah bayar kau. Tejau nui ciang ere piema ke padu le nauno jibo dah bayar ga ngah boma. Zundia makugan kakuirale mesiba. Kandi tika jendia. Peluma mendompian, cimare meda tiarui silaida. Ngagada Buddha naunoji boma, amiu miu piema soga tijang di cangera, ngamadwabi lu, asyendiura naudaya, asyendiura paya. Naudaya di netabaya ini Buddha bayago ngatamba mewonca mekadome. Abidu isiga jiwa zero yelo. Asyendiura jiri pura gu kado tangman no melo lecian tapi ini tanzinji ne tan biro pura siaga lagi sini malay buri lang zaga le tuiri ane sini wiga le pulai ta tuiri wiga le anai ta piendhano wira narui kanza ni yare asyendiura jiri tapi ane abaya Tanzinji boma lai biro. Sita wong chong no jiho langge. Tangaroru iga bhoudham ya swabiyya gushyau jare malababaya. Ashinti uraji di naunaru iya yu bhoudham ya swabiyya gubye. Abhyadwi shiga wong cha taumaya atwe. Lani babi bhiya, lani babi bhiya. Bhoudha ka meyne chadaru. Beluwin lanya dole, hari esen diuraji di ngabaya gupsi, pu guen dongma maya naidogu kue, pamaya, pu guen dongma maya naidogu de, bilai bi, madu syare esen diurah apa, tanzin jiwa ma memeni lay balaiwe. Shinwiga pu tuiriga Pienchane virinaru igu khanza yene Zeta wan chauno jina ayyau Kando mengala andiwe Khanna thansi moga chavao Amobhi yili taubi Sonire tuise tuikwadiwa Tansinye tansin yili lukbiyase luk Thansi ngu khanna chakai Tansin boga ni mibhingu chitin laita. Mibhingu. Mijiga napshya kwebhi. Ashinti ura jidhi. Mimyu gare. Pamyu gare. Paya phula yadala. Abhitu ego wancha taungbhangu yalai padala. Ere amma bhyamma daige. Pauram ya swabhyaya bhoma piyama lo soga lo. Shindalahi. Ma piyama daik daago. To tan leem brahita de. Radri dha. Shindalah. Tinenya bhoja tasu gove mimaun dobyara. Koba jyanere. Kama gaulo tan le mima thasau ye chane Jezu shenwe go tempya bhiro. Tadiri thapiyo mava kwe. Tanyaro dalau nebe. Chinabhu kaumbi chingale taimishibhu. Bida yezene pibu achein shidire dhvijo. Kuwentong abhyoga gao, hoga gao. No? Mimaunwe tovi do jenya bia dhala. Asize niya shidire kwe. Tajau dhanlendu dhanlendari. Jezu seba mabye mami ao. Chuzayame no? Jezu chima. Mabye manewe laiba he. Adai bhao lenji yao saungta bahe. Jezu ji ma.
เจซูจีมาเฮ้อะหรี่มะเป็ดมาเนี่ยสุดแล้วไอ้เปดโคมาไม่เป็ดมาจะวันเนี่ยโลชินพุงนี่ไถ่ต้นไล่ดาบาเต็มเปียไล่ดาบามีหมองทุบเปียไล่บาบีกวยชินดล่ะตีดล่ะตีเย็นอติอไดไล่นาชินต้องบ่ไม่เน ဖြစ်ပြကပါသစ္စာတိရာကနောင်ခန္ဓာမလာရာကသစ္စာဘဏဘာအဲ့ဒီသစ္စာမြင်သစ္စာသိရင်နိဗ္ဗာန်တကားကိုမဖွင့်နိုင်ဘူးလားဆိုလူကျင်တာကနံလူဟံပြူတာကယုတ် သူမဟုတ်ငါမဟုတ်လူရနဲ့ယုံနဲ့ယုံနဲ့ကွင်းအမြင်ရှင်လူရင်အလုံးလုံးဒီနေ့ကုသိုလ်ရှင်တွေများတယ်မာတီလူရှင်တွေကိုဆရာတော်ရဲ့သာသနာပြုတောင်းတန်းဒေသအတွက်တဆွမ်းသမျှပေးလူကြတဲ့ကုသိုလ်လူရှင်တွေကို ချင်းတောင်းနမောမဘဝဇ္ဇပဋ္ဌံဇတိအတွက်ချွတ်တန်လွတ်တန်းဝင်ဖို့အတွက်ချွတ်ပွဲလွတ်ပွဲကြီးအတွက်ဒီပေးထားတဲ့ငကယုံမြတ်စွာဘုရားကြီးတကြံခါတော်ဆိုရင်ရင်စဲချတော်မယ်ချွတ်ပွဲလွတ်ပွဲအောင်ပွဲတွေပြုလုပ်တော်မယ်ဒီအမီသရဏပစ္စည်းတွေလူကြပဋ္ဌံဇတိပါဝင်ကြကုသိုလ်တွေနဲ့ဆက်ပြီး ญาติเวทนารุริขอผู้จุผู้ลุผู้โจติปฐันเสอหลุริยรณาปิสิริละหลุจาระแลตุยะเรอะริกุโตชินิอาลุงติสสะตะดิกัดพี่รอเตยมักกะลีเนหลุดะอยู่ยัจจะบาซีกวยโซหลุจินดากะนันหลุหันปิฏากะยุง သူမဟုတ်ငါမဟုတ်လူရနန်းနဲ့ယုံနဲ့ယုံနှခွင်အမြင်ရှင်လူရင်အလုံးလုံးလူချင်းနဲ့ဆိုတာချာလာနံတရားလားဒီခုလိုတက်ရောက်ပြီးလှူလိုက်တာချာလာယုတ်တရားကြီးလားငါသူတော်ဘာယောက်ျားမိန်းမရှိမရှိတကယ်ရှိတာယုံနဲ့နံ အရှိအမှန်ကယုံနဲ့နံယုံနံဘဝခန္ဓာရာသူတွေအလုံးဖြစ်ပြီးရင်မွေးပြီးရင်အရှိကနေထွက်ရင်အနောက်ကိုအလင်းရှိရင်အတက်ရှိရင်အစင်းရှိရမယ်မယက်လားအဖြစ်ရှိရင်အနေရှိရင်အသေးရှိရမယ် အခုတို့အားလုံးနေနေတဲ့သူတွေတနေ့အသေးမဥခင်ယံဆိုတာချာလာသတိလားအဲ့ဒီသတိအသိလေးကပ်ပြီးတော့လှူတတ်ရင်မမြတ်ဘူးလားဝိပဿနာမဖြစ်ဘူးလားအေးအဲ့ဒီဝိပဿနာသည်နိဗ္ဗာန်တကားကိုမဖွင့်နိုင်ဘူးလားဗုဒ္ဓဘာသာတမျိုးသားလုံးရဲ့ပန်းနိုင်ရာချာလာနိဗ္ဗာန်လား လမ်းလျှောက်ပြီးပန်းတိုင်မရောက်ဖဲလမ်းပေါ်ကလမ်းချော့ကြသွားရင်ကောင်းပါမလားဒါကြောင့်လမ်းလျှောက်နေတဲ့ဒုဗ္ဗုဒ္ဓဘာသာလူသားတွေအားလုံးလမ်းလျှောက်ရင်လမ်းမပြောက်ကြပါစေနဲ့လမ်းပေါ်ကနေမချော့ကြပါစေနဲ့လျှောက်ရင်းနဲ့တို့ရဲ့ပန်းတိုင်နိဗ္ဗာန်ကိုရောက်ကြပါစေလို့ဆုပဋ္ဌနာပြုပြီးလူကျင်တာကနံ လောဟံပြူရာကယုတ်သူမဟုတ်ငါမဟုတ်လူရနန်းနဲ့ယုတ်နံယုတ်နှခွင်အမြင်ရှင်လူရင်အလုံးလုံးဤမန္တမတေသနာချင်းတောင်းတန်းသာသနာပြုဆရာတော်ဘုရားဟောကြားခြင်းဖြင့်အပ်ပါသောဤဓမ္မတေသနာတော်ကို
ตาเรวอยังคงได้ดีได้ยินแต่เลี้ยงอยู่ในพยากรณ์ชีวะพยากรณ์ลุงเอ็มยาอุสังเชียงบ้าอับบาโดดุติยาเจย์มีว่าเจสุสะอธุดมาตะเวียนเวียเตียนามีสิกายีเวสงฆ์ยิ่งว่ายาวลาจะบาโดอีเตียนาปริตาปองตุโรกงดูเน ธรรมดาหน้าอมดาหน้าเตียกุดูเชงกุลนวลลิบิพิโตเจสุเชงกุดูเชงยิ่งอุดเอียกุดูเชงลุมาจีโตเชงเจสุเชงกุดูเชงกุดูเชงยิ่งกุดูเชงยิ่งกูเวนไนอัลลูอามาจีก็ดอกเข็นแต่ดูกูยิ่งสุยยิ่งไม่ยุ่ยดับบงดับบว่ามาตีบาซีมีมาซีชาบาซี วันมีเอาหนุ่มอ่ะตาดูเรื่องคนส่วนไหนมาสิโรยลูกจีซูกะแต่สิ่งนี้ที่ใจพยายามจีซีมาแต่ยากูดูเชื่อไม่เอเวนเนี่ยแต่ยากูดูเชื่อไม่เอเอทัวร์พยายามลุงเงี้ยอาจจะรู้จักอาจจะดูดีนะมีอันเนี่ยเนลี่ยามา คนในยะตาดมีรู้ดีอับมาเรน่ามามีดอดตัดดีเดียพี่ตามบาร์ดิชาก้าวสวามมาด้วยไล่นาเชียนตงในยาวาสิกงตัดดีชิราโซคัยยูเดซาชาวทายบาร์เรพี่ ฉันนี่อยากเสียงจะมาเปลือกตัวธรรมะเป็นไหมเชื่อสุราชินตอนนั้นตอนนั้นเปลือกเช่นตอนนั้นสารพยาอิสระในการจ้าวสีพิศลีบาทเอาไปเนี่ยเชื่อไหมตอนนั้นเปลือกอะไรมาเอาไปเพื่อภาษีธรรมะตอนนั้นมาตีลูกเชนดูกะธรรมะปุจานวะกรรมวัตถุติดตัวกูอาศัยเป็นตัวนั้นมีเพื่อปารอจ้าวยุติอาศัยท้ายชีวะเราบุญในบ้านเชื่อสักอุคัยอยู่ที่จ้าวชาวท่าต้องมาบารีพยาธรรมะปุจานสีเสมา อาศัยเป็นสาวยันด้วยฉันก็ได้ติดใจตอนเรียนอยู่เนี่ยพยายามเจียวพยายามลงเรียนมีอะไรดูเรียกเจียมีบาดเจ็บสักแต่มาเรียนพี่มีอะไรจะรู้จักกูตัวยากกูมากับพี่อันเรียนกูตัวยี่สาวยันเป็นไหนบ้างเรียนสาวสาวไปเจอปารีประมาณว่าชีสุกันพกมีอะไรจะบาร์เราอุตส่าห์ตั้งสิ องค์ไหนถ้าเห็นท่านก็ทุกอาเป็นจำตัวยิ่งสูบีรอฉันนี่ใหญ่แต่มาท่านน่ะประธานน่ะลุยเชียงมาเอเวนมาเอทรีแต่เส้นนี้เทใจตอนนี้มีพยาจีเสียมาแต่มาปุจามาตีเสด็จจากกูอาศัยเป็นลูกน้องปุจามีเชียงตอนนั้นตอนนั้นมีเสียรามาคงมีชีวิตไปอ่ะต่อมาตั้งหนึ่งคงมีลากูแต่การสังเวยเป็นในวัยยังเลี้ยงสาวสาวไปจากอะไร กุฏิลูเรียนทรงลูรามะเอริลูรานเองขมาอารมณ์วิจิกันกุฏิเชื่อเอานอกจากนี้บีโรไลสูจามเออารมณ์สูอิรามะปูญญ์ในวันนั้นเป็นเสียวพอดูอีกาวมุดี เนี่ยในวันนี้อาชาวบ้านเชื่อภาษีตรีตารุโคสลับไปฉันนี่จะทำอะไรเป็นเดอเดี๋ยวลูกเขยเอาสิลาจากกันนะคนเดียวตอนนี้เดี๋ยวเราหน้าอยู่ไปเดินมาดูเรื่องจารีธรรมะปุจจาสัจจะเตย คนเดียวตามมีเดียร์อะไรอยู่ไปเดินมาดูเรื่องจารีธรรมะปุจจาสัจจะเตยคนเดียวตามมีด้วยกูซาธรรมะเป็นเจ้าเราซาวกูซานิชเข็มมาดูเรื่องนี้ลิซาซาไปเจอปารีคนเดียวตามมีด้วยธรรมะปุจจาสัจจะเตยคนเดียวเชิดเอาเจเนสันสิสายกริยาในเงื่อนกูสารพยาชิดเอามามาดูชิมาเอกูซา
အလုံးရဲ့ပေါင်းစုကောင်းမှုအလှူတော်ဖြစ်တဲ့အတွက်ကိုစားပြုလူရန်ပေးနေပါပြီ။ဝစီကံကုသိုလ်ဖြစ်အောင်လိုက်ဆိုဤရန်မေပုံညံမေပုံညံမေဘာနတ္တာဝစီယောဟောတုဤကောင်းမှုသည်ဉာဏ်၌ဟိအထောက်အပံ့ဖြစ်ပါစေတည်းသာဓု သာဓုသာဓုသာဓုခြေတော်ဆောင်ဥက္ခရေရောသေးစာလျှောက်ထားရပါတယ်ခင်ဗျာယနေ့ညစင်းကျမပြည့်လို့ရတော့ဓမ္မပူဇာတွင်ဓမ္မပူဇာမသည်အလူရှင်များမှာ7သိန်းချက်တဝူးချင်းထူတိုင်းကြသူတို့မှာ19သိန်း3900ချက်ခொနရသာရီသူခொနရသာမီတရားတော်နာဓမ္မမိတ်ဆွေတို့မှာ16သိန်း9900ချက်နေ စာရှိတဲ့ဖြင့်ခေါင်းဆိုင်ချောက်တော့ပါဝင်စာရိတ်ကရိယာများပြီလို့ရှိလို့ရှိရင်ခင်ဗျာဒီဘက်ကိုပြန်ရောက်အောင်လားခရာကုန်းလူငယ်အကျိုးတော်ဆောင်လေးတွေအားလုံးဆယ်ပေချားတယောက်ဆယ်ပေချားတယောက်ကျိုးကိုကန်ပြီးတော့ဟောဒီကွင်းတကွင်းလုံးတပတ်ချာလေ เซเวชาเตยจูโกไก่ท่าบากะมีมัดแยกได้อาคามาปริตัพพะกูเญ่นน่ะแห่ท่าบาตะกวินลงแกตารอมอผีไปซะปี่ยอะริองค์กถะชื่ออ่ะพ่อมุญญาเบกกูเปลี่ยนยောက်ละเวเล่ยาเยแห่ไปมันละบาพะอะเปลี่ยนไม่ถั่วบาเนอะริซีฉไล่เตจูอต้วมมาเว နေပါကွယ်ဟဲ့သားတော်မောင်မင်းအချီလုံးကဒီနားမှာပဲနေလေမင်းကဘာလို့လိုက်သွားလဲဒီနားနေလေမင်းကအေးဒီရပဲခြစ်သွားသူ့ဘုတ်သွားပါစေနော်ဆယ်ဘေချားတယောက်ဆယ်ဘေချားတယောက်ဂိုင်းတာအဲ့ဒီမတ်တက်ရတဲ့ပုံကောပရိသတ်ဖက်မျက်နှာလှဲ့ပြီးတော့ရဟေပရိသတ်ဖက်မျက်နှာမူးအဲအဲ့ဒီတော့ဩဂရာကြီးကဘုံဘုံရဲ့ညာဘက်ကိုပြန်ရောက်လာတဲ့အထိ เซเวชาเตียวเซเวชาเตียวพยาคงอโจรซอลุงเหรีอาลุงบลาวชีมะเลยัจจีบากวยเอ้อละยาเยแห่เดบ่วาลุงยีเดคามาดีโลวายนาบ่ไอ้รอดีโลวายเนาะดิบักกะซะตวามะละยาเยสู่ละญาบักกะซะตวาดาหมอบูเนาะวาลุงบลูวายตะเลอะเลมามันไนทาบีดีโลวายนา ဒီလိုမှာတရစ်အဲ့တော့ဘယ်ဘက်ကလဲဘယ်ဘက်ကစသွားတာဝါလုံးဝိုင်းတယ်လို့ပေါ့ဒါကြောင့်ဘယ်ဘက်ကစသွားပြီညာဘက်ကိုရောက်ရင်တရစ်အဲ့ဒါလဲရရစ်တယ်ဘာရစ်တာလဲရရစ်တယ်အဲ့ဒါကိုယ်ဤမှာလဲလက်ရပြန်ရစ်ကြည့်အောင်မိုးလင်းရယ်နော်လက်ရရစ်ဆိုတချို့ကညာဘက်ကစရစ်တယ်လို့ထင်နေကြတယ်ဒါကိုလက်ရလို့ထင်ပြီးဒီဘက်ကရစ်တယ်ပေါ့ကွာလုံးဝိုင်းတယ်လို့ရရတာ အဲဒီလိုဘုရားကုန်းလူငယ်တွေအဲ့ဒါပြည်မီတို့ရဲ့ဘုရားကုန်းကြီးရွာကြီးရွာအတွင်အပရက်ွယ်အတွင်အပလန်အတွင်အပအိမ်ချံဥပ္ပစာနေနမိတ်အတွင်အပအာလုံးကိုယခုလိုစီတာ၍စီချာ၍နေနမိတ်သဘာ၍ အန္တရာယ်ကင်းမေတ္တာရေစင်းဂုံတော်ကွန်ချာတွေဒါရုပ်ဖတ်ပူဇော်တော်မှာဖြစ်တဲ့ကွယ်လေယာရေတပတ်လဲလဲပြီးတော့စီချစီတန်နေတဲ့အချိန်မှာ ဟောလောကဆောင်ချက်နမယအပေါင်းတို့တရားတော်နာလာရောက်ကြပါကုန်လို့တောဆောင်နာတောင်ဆောင်နာအပေါင်းမြို့ဆောင်နာရွာဆောင်နာအပေါင်းယောဂဇုဘုံမဇုအာကာသဇုအပေါင်းတို့တရားနာကြပါကုန်လို့ရေဆောင်နာမြေဆောင်နာသာသနာတော်ဆောင်နာသမုဒ္ဒရာဆောင်နာဝလာခဏပစ္စုံနာ
Sadu loga palana daja biyama adula biyama Asashi do nabiyama baunu deyana laja bhagolo Nagagalungumba yekha gandaba asashi do ubataka baunu deyana layaucha bhagolo Vaisazoji tabadaya baunu deyana layaucha bhagolo ကိုယ်ဆောင်နိုင်ဆောင်နှချံဆောင်နှမြေဆောင်နှရွာဆောင်နှရက်ဆောင်နှနေပေတို့တောင်ဆောင်နှအာကာသဇောဘုံမဇောယောကဇောစတုလောကဘာလနာမင်းကြီးလေးပါတရားဗျာမနတ်ဇေဝအပေါင်းတို့တရားနာလာကြပါကုန်လို့ဘဝဇပ္ပံဇကဇညာဇေကြောင်းဇောဇသိုက်ဆိုက်ရှိသူအပေါင်းတို့မြေနိုင်ရှင်ရှင်နိုင်ရှင်အာကာသနိုင်ရှင်ဘုံမိနိုင်ရှင်တိုင်နိုင်ရှင်အပေါင်းတို့ ဤနေရာသို့တရားနာလာရောက်ကြပါကုန်လို့ဆောင်ရှားကူညီနေကြကုန်သောမြေမမြကြမကြသောပုဂ္ဂိုလ်သရဝနန္ဒမန္တမယတို့တရားနာလာရောက်ကြပါကုန်လို့ဖိမ့်မှန်တကပြုပါကုန်၏မချွတ်မလို့ဒိသောပုဂ္ဂိုလ်များဘဝတသုံးကွယ်လွန်အိဆာရောက်သွားခြင်းကုန်ပြီသောပုဂ္ဂိုလ်များတပုံတဘဝမှာရောက်ရှိနေကြသောပုဂ္ဂိုလ်များအားလုံး ဤနေရာသို့တရားနာလာရောက်ကြပါကုန်လို့ဖိတ်ခေါ်လိုက်ပါပြီ။ကျွန်တော်တို့နဲ့အတူအတူတကွာဂုံတော်ကွန်ချံပရိမြဒေသနာတော်ကိုဖြင့်နာယူနိုင်ရန်တာရုတွေခေါ်ဆိုနိုင်ရန်သင်တို့ကိုလည်းတသိတချာဖိတ်ခေါ်လိုက်ပါပြီ။လာခွင့်ပြုလိုက်ပါပြီ။ ချာခဲ့မှာပဲခြေစူတော်ရှင်တောင်းတန်းသာသနာပြုခြေစူဆရာတော်ကြီးအရှင်ဥဟုတ်တမသာရဤမေတ္တာတက်ကိုခံယူ၍ကိုယ်တော်ခွန်ချံပရိမြတ်ဒေသနာနှုတ်ကပတ်ဒေသနာဆရာနဲ့တကညီညီညာညာတံပြရုပ်ပါကြပူဇော်ကြတော်မှာဖြစ်ပါတယ်ကိုချမ်းမှာစိတ်ချမ်းသာကြပါစေခေါင်းကျိုးလူရဆန္ဒခသိမ်းပြေဝကြပါစေ အတိုင်းခိုင်နောက်ရှက်ဖြစ်စည်းတွေကင်းကြပါစေကိုချမ်းသာခြင်းစိတ်ချမ်းသာခြင်းပြေဆုံး၍ကောင်းကျိုးလူရဆန္ဒခသိမ်းတွေလည်းပြည့်ဝကြပါစေယခုဘုရားကောင်းကြီးရောဘုရားကောင်းလူငယ်တွေဦးဆောင်ခြင်းပါတယ်မိဘဂျေစုဆက်ဤယနေ့ညတမန်တော်ဘေးကြီးကိုရောက်ရှိလာကြတဲ့ဆွေတော်ရှစ်သောမျိုးတော်ပေါင်းတို့ဆွေတော်ရှစ်သော မျိုးတော်ပေါင်းတို့သွေတော်ရှစ်သောမျိုးတော်ပေါင်းတို့တင်တို့နဲ့ပတ်သက်သောဆက်နွယ်သောဤဘုရားကုန်းကြီးရောဘုရားကုန်းလူငယ်တွေအားလုံးရဲ့ကြိုးစားအားထုတ်မှုနဲ့အတူတရားဝဲကြီးတွေအောင်မြင်လာတော့ပြီ။အောင်အောင်မြင်မြင်ကျင်းပနေပြီဖြစ်ပါတယ်။ဒါကိုတင်တို့ ဖြစ်လျာရောက်လျာဘုံဘုံဘုံထာနာမှာလမ်းမြော်ကြည့်၍တိကြပါကုန်လို့မြင်ကြပါကုန်လို့ကြားကြပါကုန်လို့မိဘခြေစူးဇတ်ဓမ္မသဘင်ဘွယ်ကြီးချင်းချင်းသေးသေးစင်နွေးနေတာကိုမြင်ရကြားရဘုံဘဝဘုံထာနာကသိစေမြင်စေကြားစေဒီမြင်ကြားသည်၍ဤနေရာသို့လာရောက်ကြပြီလျာအတူတကွာတရားတော်နာယူ၍ အတူတကွာကုသိုလ်တွေပြုကြ၍အတူတကွာရေဆက်သွန်ချ၍အမြတွေဝေကွာတာရုတွေခေါ်ဆူကြရဖို့အချိန်တန်ပါပြီအလုံးလာရောက်ကြပါကုန်စို့ဖြန့်ဝေထားတဲ့မေတ္တာရေစင်ပလင်းများကိုတယောက်တပလင်းကိုင်ဆောင်ပြီးမြောက်ထားပါ ဟုတ်ကဲ့ကြီးကျိုးကန်ပြီးဟိုဘက်ကိုလှည့်ပလင်းလဲကင်ထားကျိုးလေးကင်ထားမလွတ်စေနဲ့မတရားပရိသတ်ဘက်ကိုလှည့်စေဘောတာရောမောင်းနေမတရားဟိုပရိသတ်ဘက်ကိုမင်းတို့အဲကင်ထား ပရိသတ်တွေကိုကြီးထား
ခုချိန်ကစပြီးတော့ကုံတော်ကွန်ချာအန္တရာယ်ကင်းမေတ္တာဓာတ်တွေဖြန့်ချက်ပြီးတော့ရုပ်ဖပူဇော်ကြတော့မှဖြစ်တယ်မေတ္တာရည်စင်ပလင်လေးတွေကိုကင်ဆောင်ပြီးတော့မေတ္တာစိတ်မေတ္တာဓာတ်အပြည့်ဝသွင်းတာ အရေဇုံအလုံးလိုက်ဆုံးဖရာတပည့်တော်တို့၏ယုံနှံနှစ်ပါးခန္ဓာ၅ပါးကိုမြတ်စွာဘုရားအားလူရန်ပါဤအရှင်ဘုရားအလုံးမိမိရဲ့ယုံနှံခန္ဓာကိုမြတ်စွာဘုရားကိုလူရန်ပြီးရင် ကိုယ်စောင်းဓာရဲမေတ္တာရေစင်တော်ကိုပௌရဗျာကိုပဲထပ်မှန်လူတန်းပါမယ်အလုံးစိုးဤရေချံတော်ကိုမြတ်စွာဘုရားအားလူတန်းပါဤအရှင်ဘုရားရေစင်တော်ပௌရဗျာတဲ့စကလူတန်းပြီးတဲ့အခါ ဗုဒ္ဓဘုရားရဲ့အသွင်ဓမ္မကိဉ္ဝတ်တော်မူတဲ့ဣတိပိသောဘဂဝါဂုဏ်တော်ကိုပါကိုအားလုံးတံပြဲကျေကျေလေးရွတ်စုပူဇော်သာဓုခေါ်ကြပါစို့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏသမ္ပန္နောသူကတော်လောကဝိတု အနုတ္တရောပုရိသဓမ္မသာရတိတထာဒေဝမနုဿာနံဘုံရောဘဂဝါသာဓုသာဓုသာဓုကုံတော်ကိုပါအမြတ်သာကယခုလိုဆရာတော်ကတံမြန်ရုပ်ဖာပူဇော်ပြီးတဲ့နောက် ကျေးဇူးတော်ရှင်တောင်တန်းသာသနာပြုဆရာတော်ဘုရားကြီးချွာရောက်ရနေရာတိုင်းမှာ၃၀ဘုံသားတွေကိုမေတ္တာထားရွေ့ပိုရွေ့ပိုရွေ့အစွမ်းထက်မြက်စေရန်ဂုံတော်ကွန်ချာကိုပါရုပ်ဖပေးခဲ့ပါတယ်ထို့တူပဲတောင်တန်းသာသနာပြုယေရှုဆရာတော်ဘုရားကြီးရှင်ဥဒ္ဓမတာရီသာရပိဖြစ်တဲ့ဤချင်းတောင်တန်းဆရာတော်ဘုရားကလည်း ဖျာကုန်းလူငယ်တွေချင်းပါတဲ့ဓမ္မသဘင်ယနေ့ညမှာမေတ္တာရှိထားရွေ့ဂုံတော်ကွန်ချာကိုထပ်မံဖြည့်ဆွတ်ရွတ်ဖတ်ခြင်းမြင်တော်မှာဖြစ်ပါသောကြောင့်တပည့်တော်တွေအားလုံးလည်းဆရာတော်နဲ့အတူဒီဂုံတော်ကွန်ချာကိုတံပြိုင်ရင်းကြီးညာညာကြည်ကြည်လေးလိုက်ပါယွတ်စုပြီးတော့ သာရုခေါ်ကြမှာဖြစ်ပါれအလုံးဂုံတော်ကွန်ချာယောဖပူဇော်ကြပါစို့သောဘဂဝါဣတိပိအရဟံအရဟံဝဒ္ဒသောဘဂဝါအရဟံတံသရဏံဂစ္ဆာမိအရဟံတံသီရတနမမိပထမောဝဇိရပါကာရောသောဘဂဝါဣတိပိအရဟံ သောဘဂဝါဣတိပိသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓောဝတ္တသောဘဂဝါသမ္မာသမ္ဗုဒ္ဓံသရဏံဂစ္ဆာမိသမ္မာသမ္ဗုဒ္ဓံသီရတနမမိဒုတိယောဝဇိရပါကာရောသောဘဂဝါဣတိပိသမ္မာသမ္ဗုဒ္ဓောသောဘဂဝါဣတိပိဝိဇ္ဇာစရဏသမ္ပန္နောဝိဇ္ဇာစရဏသမ္ပန္နောဝတ္တသောဘဂဝါ ဝိဇ္ဇာစရဏသမ္ပန္နံသရဏံဂစ္ဆာမိဝိဇ္ဇာစရဏသမ္ပန္နံသီရတနမမိတတိယောဝဇိရပါကာရောသောဘဂဝါဣတိပိဝိဇ္ဇာစရဏသမ္ပန္နောသောဘဂဝါဣတိပိသူကတောသူကတောဝဒသောဘဂဝါသူကတံသရဏံဂစ္ဆာမိသူကတံသီရတနမမိ စတௌဒောဝဇိရပါကာရောသောဘဂဝါဣတိပိသူကတောသောဘဂဝါဣတိပိလောကဝိတု
Loga widu wada to bhagawa. Loga widu taranangisami. Loga widu tidata namami. Pesamo zira bhagaro. To bhagawa iti bi loga widu. To bhagawa iti bi anodara purida dhammadharati. Anodara purida dhammadharati wada to bhagawa. Anodaram purida dhamma dharadhaindharanangisami. Anodaram purida dhamma dharadhaindhiradhanamami. Sajamo vazira bhagaro. Tovagavai idibi. Anodaro purida dhamma dharadhi. Tovagavai idibi dhajari vamanodhana. Dhajari vamanodhana vada tovagava. Dhajarandi vamanodhana dharanangisami. Tadharan diwa manauta nanti ratan namami. Tadamo wazira bhagaro. Tobagawa iti bintan cha diwa manauta nan. Tobagawa iti bint bodo. Bodo wada tobagawa. Bodan taranangisami. Bodan ti ratan namami. Adamo wazira bhagaro. Tobagawa iti bint bodo. Tobagawa iti bint bhagawa. Bhagawa wadra togawa. Bhagawanda antaranangisami. Bhagawanda antiradhanamami. Navamo vazira bhagaro. To bhagawa iti bi bhagawa tarukho. Rilu gaunoku vago talong jen koncha nene yopa piyue. Tapan thakha. Pogramya bhaiya ye gauno ko vago puzo do aapche nakhu tazo koncha thamma yopa puzo me nava ngagu miyau gauno ga loka vidu pshapare nava ngagu miyau loka vidu gauno kopshe aung lene pawa me legu miyau gauno ga ro tukato pshapare. Tajau ngāgu miyau gauno loka viru ne legu miyau gauno tukate upaunye kūpṣe pādo jau. Gauno kūvāgu pūzo to āpṣe ī gauno napāgu tazo kōncha yopha chāpāzo. Tobhagavā ītībī loka viru vada tobhagavā. Loka viru taranangisāmi. Loka vidhaun tirata namami. Pesamo vazira bhagaro. Tobhagavā ītībī loka viru. Tobhagavā ītībī tugato. Tugato vada tobhagavā. Tugatam taranangisāmi. Tugatam tirata namami. Sadogdo vazira bhagaro. Tobhagavā ītībī tugato. Chaukum yau gaunoga. Naudara purita dhamma tarati. Chauko kopi aontong ne pangwabame. Tongum yao gauno ga. Vaisa sarana tampana. Tajau. Chaukum yao gauno. Naudara purita dhamma tarati ne. Tongum yao gauno. Vaisa sarana tampana. Pauyen kopi bado yang gauno. Kupago puzodo apie. Naku dazo koncha. Yopha chavazo. Tobhagavā ītībī. Anaudara purita dhamma dharati. Anaudara purita dhamma dharati vada tobhagavā. Anaudara purita dhamma dharati indranangisāmi. Anaudara purita dhamma dharati indiradhanamāmi. Sajamo vazira bhagaro. Tobhagavā ītībī naudaro purita dhamma dharati. Tobhagavā ītībī vaisa sarana tampano. Vaisa sarana tampano vada tobhagavā. Vaisa sarana tampana dharanangisāmi. Vaisa sarana tampana tiradhanamāmi. Tadiyo vazira bhagaro. Tobhagavā ītībī vaisa sarana tampano. Kuna kumyau kuno ga, tata diwa manau tana,
คนในโกโก้พี่เอาเนี่ยเนี่ยปวามะนครเมียวกุณโณกาตัมมาตัมพุทธะแต่เจ้าคนนครเมียวกุณโณตัทธาริวะมนุษย์ทานะเนี่ยนครเมียวกุณโณตัมมาตัมพุทธะปองยิงโกผิดบาโตเจ้ากุณโณโกวาโกปูโซโตอาภิกุณโณนับปังปองสักเอาเมียเดก้อนชาตะโซยุพพะปูโซจาบาโซ ตบกวาอิติปิตัฏฐาเทวะมนุษย์ทานะตัฏฐาเทวะมนุษย์ทานะวัฏฏะโตภะคะวาตัฏฐารันเทวะมนุษย์ทานะตรณังกิสสามิตัฏฐารันเทวะมนุษย์ทานะธีระตานะมามิตัตถโมวสีราปาการโรตบกวาอิติปิตัฏฐาเทวะมนุษย์ทานะตบกวาอิติปิตัมมาตัมพุทโธ ธรรมะธรรมบุรุษวัฏฏะโตภะคะวาธรรมะธรรมบุรุษธรรณังกิสสามิธรรมะธรรมบุรุษติระตานะมามิดุติยวสีราปาการโรโตภะคะวาอิติปิธรรมะธรรมบุรุษชิกุเมียวกุณโณกะบุรุษชิกุโกภิเอาติเนเปาเมตะคุเมียวกะอรหันต์ถ้าจองชิกุเมียวกุณโณบุรุษเนตะคุเมียวกุณโณอรหันต์ปองสะยิงโกภิบาโตจอง กุณโณกูบาอเมธากาก้อนชาตะโซธรรมยุพพะปุโซจาบาโซตောภะคะวาอิติปิบุทโธบุทโธวะฏะตောภะคะวาบุทธังตระณังกิสสามิบุทธังติระตานะมามิอัจฉโมวสีราปาการโรตောภะคะวาอิติปิพุทโธตောภะคะวาอิติปิอรหัง อรหันต์วัฏฏะโตภะคะวาอรหันตังตระณังกิสสามิอรหันตังติระตานะมามิปฐโมวสีราปาการโรโตภะคะวาอิติปิอรหันต์กูกุเหมี่ยวกุณโณกาภะคะวาอลุลุกูผิดนี่แหละด้วยกูผิดอ๋อปองเสียไม่รู้ปองเสียกุณโณแล้วไม่ရှိတော့ပါဘူးဒါကြောင့်อลุลุกูผิดนี่แหละ ဘဂဝါဂုံတော်ကိုပဲနောက်ဆုံးပိတ်အိတ်နဲ့လွယ်နှခမ်းသက်ရုတ်ဖန်ပြီးတော့အလုံးသာရူတွေခေါ်ဆိုကြပါစို့တောဘဂဝါဣတိပိဘဂဝါဘဂဝါဝတ္တသောဘဂဝါဘဂဝန္တံသရဏံဂစ္ဆာမိဘဂဝန္တံတိရတ္တနမနဝမောဇိရာပါကာရောတောဘဂဝါ อิติปิภะคะวาตาดุตาดุตาดุอะริโลกุณโณก้นชะโลกวัฏฏิตนารอเพียงตังฆายนาติยุพพะปูโซปี้ได้อาคามาอีเยสิงโกตอกตงเวไม่ยันได้บ่ยีเมตตาหล่อยอะเมบาเมตตาหล่อมเม แกอาลุงยีเซนลีปลินลีโกสุไซจี้ปี้တော့32ဘုံသားတွေအတွက်မေတ္တာဖြန့်ချက်ရအောင်အလုံးစုအီးရေးအေးမြသလုံး32ဘုံသားဝိနေရတော်ရင်ဘဝများစွာလဲအေးမြကြပါစေအေးကျန်းကြပါစေသင်တို့ဘဝ อีเจียนจะตะลุงจนุโตบวชแลอีฉันบาสิตรีอะริโลชีเมตตาฐัดฤหลบไปได้อาคามาอีเยเซนลีโกตอกตงเวไม่ยาได้บาบุอเม็งดอเปลี่ยนติสสาสู่ภีมะตาตอกตงมาผิดแต่ด้วยเยเซนบลินลีโกสู่ไส้เมตตาฐัดฤอภิวะหลบไปတော့ သစ္စာဆိုပါတော့မယ်အမိန်တော်ပြန်ပါတော့မယ်ဒါကြောင့်စီချထားတဲ့စီဝိုင်းအတွင်းမှအစပြုတ်ပြီးတော့ဘုရားကုန်းကြီးရွာရက်ွက်ဥပ္ပစံနေနမိတ်အယံအာလုံးကိုချုပ်ငုံ၍အမိန်တော်ပြန်ပါတော့မယ်ဤတန်လင်းမြို့နဲ့အတွင်းမှာတရင်သုံးသာသနာပြုတော်မူကြတဲ့ခြေဆုတော်ရှင်ဆရာတော်ဘုရားကြီးများရဲ့ เจซูรอนันทาโกอูไคกาละวะปิ่วยพะยาตะบี้รอฉิตองนั้นเสียรออาอเม็งรอเปลี่ยนกล้วยปิ่วรอปูจาบะพะยาพะยาตะบี้รอที่พะยากงฉิวาลุงเหมียพื้นเผยทะเพ่
တရားဓမ္မလာရောက်ဟောညွန်ပြသခြင်းဖြစ်ပါတယ်ဗျာတရားဟောညွန်ပြသရင်ဘုရားကောင်းကြီးဝါသူကြီးဝါသားတွေယတုယတားတွေတန်လင်းမြို့သူမြို့သားတွေဘေးရန်အန္တရာယ်အသွေးသွေးဝါဝါကင်းစင်ပပျောက်စေနိုင်ရန်အန္တရာယ်ကင်းပௌရဏုတ်ကပ္ပကုံတော်ကွန်ချာကိုရုပ်ဖတ်ပူဇော်ပြခြင်းဖြစ်ပါတယ်ဗျာပူရေပူရေအစွမ်းထမြက်စေရန် ยีเซงโกตอกตงเนคุณยัตตาตมิฤพยัญเคงกวัจจัมมาฉันทาปาสีจองเมตตาอเปวะลองฤพยาตะบี้ดอตสาภิวไดฐะเอเมตตายีเซงโกอเม้งดอเปลี่ยนดอมาဖြစ်ပါတော့จองพยาตะบี้ดออะอเม้งดอเปลี่ยนกวยติดดอมูจาบายันตันเลนမြို့มาตะเรนตုံดอมูจาเดเจซุรอရှင်เสียรอพยาจีเมียเนญีรอนองดอ တန်ကားတော်အရှင်သူမြတ်မြတ်ပြားချာခြေတော်အဆုံးဥခိုက်၍ဘုရားတပည့်တော်ခွင့်ပန်လျှောက်ထားအပ္ပတိဘုရားဒီကဲ့သို့ယူသေးစွာကာရဝပြုခွင့်ပန်လျှောက်ထားပြီးတော့အခါမှာအမိန်တော်ပြန်ပါတော့မယ်အမိန်တော်ပြန်တဲ့အခါမှာတကွင်းလုံးမှာရှိတဲ့ပရိသတ်တွေနဲ့သက်ဆိုင်ပါတော့ကြောင့်အသံချေချေပြင်းပြင်းထန်ထန်ဖြင့်နောက်ကအမိန်တော်လိုက်ပြန်ရပါမယ်ဒါကြောင့် အတန်ဆန်းတဲ့အနေနဲ့အတန်ညှိတဲ့အနေနဲ့ဘုံဘုံတို့တစ်ခေါက်အမိန်တော်ပြန်ကြည့်မယ်အားလုံးလိုက်ပြီးတော့ဆိုဘုရားကုန်းခြေရွာသမထသောနေနမိတ်ဥပ္ပစာအတွင်းအပနိုင်ခொနရသာသမီတို့အားမူအဝေအောင် နှလုံးတော်ယင်ခေါ်အောင်ငိုခြင်းရည်ခြင်းပြုစွမ်းတတ်သောအတိုင်းအခိုက်အနာဝရှက်အဖြစ်အစီတို့ကိုပေးစွမ်းတတ်သောတစေတရေသင်ွယ်ပိဒါမာရယယခနဗလူနမိတ်စာမြမကောင်းသော ပုဂ္ဂိုလ်သတ္တဝါအလုံးတို့သည်အကယ်၍များရှိနေတဲ့ဆိုရင်ဤပရိသတ်ဘောင်တို့ကရှိတာကိုနှစ်သက်ပါသလားမရှိတာကိုနှစ်သက်ပါသလားရှိတာကိုနှစ်သက်ပါသလားမရှိတာကိုနှစ်သက်ပါသလား ရှိရာကိုနှစ်သက်ပါသလားမရှိရာကိုနှစ်သက်ပါသလားဒီကဲ့သို့သုံးရင်သုံးကမေးတဲ့အခါမှာဆိုင်ရပိုင်ရပုဂ္ဂိုလ်တွေကသင်တို့မရှိတာကိုနှစ်သက်သလို့ကျွန်တို့တို့တန်ဃာတို့တရက်လုံးတို့ကလည်းသင်တို့မရှိတာကိုပဲနှစ်သက်ပါတော့ကြောင့်သင်တို့ကိုဆိုင်သောပိုင်သောတရတရဝီရုံလကဝီရုပကကိုဝေရာဟုဆိုသောနမင်းကြီး၄ပါးတို့ရဲ့ထံမှာ သင်လျော်လျောက်ပတ်ကောင်းမြတ်တဲ့နေရာတွေအသီးသီးတောင်းခံပြီးသင်တို့နေထိုင်ကြရမယ်။နမင်းကြီးလေးပါပေသောနေရာသီးသာလင်သင်တို့အတွက်သင်လျော်လျောက်ပတ်နေသည့်နေအိုက်ရနေရာဌာနတွေဖြစ်ပါသောကြောင့်ထိုနေရာဌာနများမှာချမ်းချမ်းသာသာချမ်းချမ်းမာမာဖြင့်တော်ရောက်နေထိုင်ကြရန်ကျွန်ုပ်မေတ္တာရက်ခံပန်ကြားလိုက်သည်ဖရာတရားသံဃာ ယရဏသုံးပါတို့ဤအမိန်တော်အဲ့ဒီအမိန်တော်ဆိုတဲ့နေရာမှာအလုံးပရိသတ်တွေကြဲကြဲလေးပြင်းပြင်းထန်ထန်အတန်လေးညှိကြည့်မယ်ဆိုဖရာတရားသံဃာယရဏသုံးပါတို့ဤအမိန်တော်အမိန်တော်အမိန်တော် လူကျင်တဲ့အတန်ဒါဘုံဘုံတို့ရရှိသွားပြီအဲဒီလိုအတန်ရရှိပြီထန်တွေရရှိပြီမန်းတွေပြပြဝါဝအမိန်တော်ပြန်လာပြီဖြစ်တဲ့အတွက်မေတ္တာရည်စင်ပလင်းလေးတွေကိုစူးစိုက်ကြည့်ပြီးတော့အမိန်တော်ပြန်တော်မယ်အားလုံးစိုးဤရည်သည်စေဖြစ်ပါစေသတည်းဤရည်သည် စေဖြစ်ပါစေသတည်းဤရည်သည်စေဖြစ်ပါစေသတည်း
ဤရေကိုတောက်တုံးခြင်းဖြင့်တရားတပည့်တော်တို့၏ခန္ဓာကိုယ်အတွင်ပါ၌ယောဂဗျာဝေရဏမြာအတိုက်ခိုင်းမြာအနှောက်အယှက်မြာအဖြစ်အစီးမြာတို့သည်အမိန်တော်ပြန်သောဤအချိန်မှစ၍ ကင်းပါစေတည်းရှင်းပါစေတည်းဖရာတရားသံဃာယရဏသုံးပါးတို့ဤအမိန်တော်ဒုတိယတစ်ချက်ထမှန်၍အမိန်တော်ပြန်ပါမယ်လိုက်ဆိုဤရေသည်ဆွေးဖြစ်ပါစေတည်းဤရေသည် ဆွေးဖြစ်ပါစေတည်းဤရေသည်ဆွေးဖြစ်ပါစေတည်းဤရေကိုတောက်သုံးခြင်းဖြင့်တန်လင်မြို့နှင့်ဘုရားကုန်ကြီးရောဘုရားကုန်လူငယ်များဦးဆောင်ခြင်းပါသောဒုတိယအကျင့်မိဘကျေးဇူးဆက်အထူးဓမ္မသဘင် ချင်းတောင်းတန်းဆရာတော်ဖရာကြီးတရားဝဲညကြွလာကြသောခုနှစ်ရသာသမီတို့ဤကိုတွင်ကိုပအိမ်တွင်အိမ်ပခြံတွင်ခြံပဝိုင်းတွင်ဝိုင်းပအလုံးတွင်အလုံးပကြာရောက်လာမည်ဘေးရန်အန္တရာယ်အသွေသွေးဝါဝါတို့သည် အမိန်တော်ပြန်တော်ဒီအချိန်မှစ၍ကင်းပါစေတည်းရှင်းပါစေတည်းလင်းပါစေတည်းဖရာတရားသံဃာယရဏသုံးပါးတို့ဤအမိန်တော်နောက်ဆုံးအချိန်အမိန်တော်ပြန်ပါတော်မယ်အားလုံး စေကြရအောင်ဤရေသည်စေဖြစ်ပါစေတည်းဤရေသည်စေဖြစ်ပါစေတည်းဤရေသည်စေဖြစ်ပါစေတည်းဤရေကိုတောက်တုံးခြင်းဖြင့်တန်လင်မြို့နယ်မြို့နယ်သူမြို့နယ်သားယတုယတာ ယောသူယောသာမြို့သူမြို့သားခொနရသာသမီးတို့ဤကြာရောက်စေကြာရောက်လက်တန်သောမကောင်းသောဂျိုဇိုဒိဆိုနမိတ်ဆိုကံဆိုဇာဓာဆိုယောဂါဆိုဥပဆိုအမောင်းပယောဂါဆို မကောင်းသောဂျိုစီတတ်တာကံကြမ္မာတို့သည်ဤနေမှာစာ၍အမိန်တော်ပြန်သောဤအချိန်မှာစာ၍ကင်းပါစေတည်းရှင်းပါစေတည်းလင်းပါစေတည်းဖရာတရားသံဃာယရဏသုံးပါးတို့ဤအမိန်တော် အမိန်တော်အမိန်တော်အမိန်တော်အလုံးပြီးမြောက်အောင်မြင်သွားပါပြီအလုံးဒီရေစင်ကိုယခုထထိုင်နေတောင်းတိုင်းသလောက်တောက်လို့ရပါပြီကျန်တဲ့ရေစင်ကိုဖုံးပိတ်အိမ်ရပြန်လက်ဆောင်နေနဲ့ယူသွားအိမ်မှာကျမကြီးမကောင်းနေလူတွေတိုင်းညာအိမ်မပြောငိုယူတဲ့ကလေးတွေကိုဒီရေစင်လေး လက်ကလေးနဲ့လမ်းယူထိတဲ့အခါမှာအဲ့ဒီရေလေးနဲ့မျက်နာကိုတောက်ပေးညနာလေးတောက်ပြီးတော့နဖူးလေးကိုမေတ္တာရေစင်လေးပဖြံပေးပေါ်ပေခင်ရင်ကင်အန္တရကင်အာလောပြပါစေလို့ဆုတောင်းမေတ္တာပို့သပေးကဲအန္တရကင်ဖရဲ့အချို့ပြန်လဲပြီးတော့ဒီဘက်ကစရစ်တပတ်ချာလေးပြေအောင်တပည့်ကျော်ရစ်သွားပြီတော့
ဟုတ်ကဲ့ပြည့်ပြည့်စုံသွားပြီနော်အဲ့ဒါခြေနှက်ပြီးတော့တပည့်ကျော်ခန္ဓာမူဓမ္မဂောသကဓမ္မဂျိုးရောဇောကိုဝင်ထွင်ပါစီစဉ်ရှိသေးလဲမလားပါခြေသာဆောင်ဥခရရေသေးစားရှောက်ထားရပါတယ်ဗျာယနေ့ညစင်ကျမပြည့်လို့တော့ဓမ္မတပင်တွင်လူသားမိဖြစ်ကြသည်ဓမ္မပူဇာဆုစုပေါင်း 46ပေါင်း46ချောက်သိန်း46ချောက်သိန်းတပေါင်းချက်နဲ့ရွှေနှကွင်းတစ်စုံရွှေလက်စွပ်နှကွင်းရွှေဆဲကြိုးတစ်ကုန်ရွှေလောက်ကတ်တော်ရွှေလောက်ကတ်သည်စသည်တို့နဲ့အတူစံစီခေါ်ဆဲချောက်တို့စာရိတ်ကရိယာအဝတ်ထည်တို့ကိုလူသားမိဖြစ်ပါတဲ့ဖြင့်ယေရှုတော်ရှင်ရှင်မြတ်မှာတောင်းတဲ့တပေါင်းသားတို့ဟာအလို့ရှင်လူမမိသားစုရဲ့ကိုယ်စားထတ်တော်များရကြစေဖို့ယေဇက်တောင်းချမြပေးဝေးရန်အစီစဉ်တို့ချင်းမြတ်နာမု
အလုံးကိုကျေးဇူးတင်ပါတယ်သူတို့ပြန်ဘုရားကုန်းလုံးငယ်ဥက္ကဋ္ဌကြီးနဲ့တကွာတင်သူတင်သားတွေကိုကျေးဇူးတင်တယ်ကုသိုလ်ရှင်လူရှင်တွေကိုချင်ပုံကြီးအလုံးကိုကျေးဇူးတင်ပါတယ်ဝေယဝဆလောက်ကန်ဆောင်ရွက်ကြသူတွေအလုံးကိုကျေးဇူးတင်တယ်ရှိုက်ကူးရေအောင်ကောင်းအမ္ပဒံကောင်းတဲ့အောင်ကောင်းရှိုက်ကူးရေမိသားစုဖွဲ့သူဖွဲ့သားတွေကိုကျေးဇူးတင်တယ်ဂျိုရဇောင်ကိုဝင်းထွန်းကြီး အထူးပဲကျေးဇူးတင်သလိုယင်အသီးသီးကုသိုလ်ပြုယင်ဒါနအလှူတွေနဲ့ဂျိုချပူဂျာဂျိုဆောင်ကြသူတွေအားလုံးကိုလည်းကျေးဇူးတင်သလိုလိုက်ပါစီနေတရားတော်နာလာတဲ့ခုနှစ်ရက်သာသမီတွေပါမကြာကျေးဇူးတင်ပါကြောင်းအားလုံးကိုကျေးဇူးတင်ပြီးတော့ရစက်ချပေးမယ်အများဝေပေးမယ်အဲ့တော့ချင်ပုံကြီးကိုပင့်ရယ်စောစောလေးဂျိုပင့်ညာဟဲ့နော်အဲ့တော့ ကိုနာကြီးတရားဟောနိုင်အောင်နော်ခွန်နာကြီးလောက်တည်းကပြင့်မှာရပါဘာကြောင့်လဲဖြည်းဖြည်းလမ်းလျှောက်အောင်ပဲပြီးရင်မေတ္တာရေစင်အတွက်မေတ္တာဓာတ်ဒီပေါင်းကူပြီးဆရာတော်လက်ကိုသူတို့ကရေတွေကတ်ကြသေးတယ်ကတ်သေးတော့လဲမေတ္တာနဲ့ထိပေးရသေးတယ်ကတ်ခံပေးရသေးတယ်ကွယ်အဲ့ဒါကလည်းဖြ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 ည်းတိုးချိတ်နေတော့နော်အဲ့ဒီတော့ရေလက်ကတ်တာနဲ့မတူဘုံကြီးပေါ်ရေလောင်းချတယ်လို့ဖြည်း
လဲချင်းဘုံကြီးကကြားတဲ့ပြုနော်ဟဲ့ပြီးတဲ့အခါမှာမေတ္တာတွေရောင်းပြန်ဟပ်ပြီးတော့လူကြတန်းကြအဲဒါတွေကိုလဲတရားမကျန်လက်ခံရသေးတဲ့အချိန်ပေးရသေးတယ်ပြုဟဲ့ပြီးတဲ့အခါမှာတပိုင်းကတရားဟောအသိဉာဏ်တွေဖွင့်လက်တပိုင်းကခုနလိုမေတ္တာရေစင်နေရက်ွက်တိုင်းလမ်းတိုင်းကိုပေးရပါတယ်တန်လင်းဘက်ကတော့ပို့ပြီးတော့ပေးရပါတယ်ဒါကြောင့်ဒီနေ့တန်လင်ဘက်မှာပွဲတွေများပါလိမ့်မယ်။များတဲ့ပွဲတိုင်းလဲနောက်ဆုံးညအောင်ပွဲညတွေပဲလှလာတောင်းကြပါတယ်။နောက်ဆုံးညမှာမိဂုံရန်ကိုအောင်ပွဲညမှာမေတ္တာရေစင်နေနဲ့အပိဒါကိုလှုပ်ခြင်းနဲ့ဒါကြောင့်တပည့်တော်တို့တန်လင်ပိုင်းမှာရှင်းတောင်းစရာတော့နောက်ဆုံးညပဲပြေးပါဗျာလို့အခုနောက်ဆုံးညတွေကြီးပဲလှတောင်းတာအဲ့ဒါရက်ကိုတိုင်လို့ဖြစ်သွားတယ်။အဲ့တော့ဒီနေ့နေရာတိုင်းမှာလည်းမေတ္တာရည်စင်တွေပေးမှဖြစ်တဲ့အတွက်နော်အဲ့ဒီလိုချိန်တွေပေးနိုင်အောင်နှစ်ပွဲစာဟောရတာဖြစ်တယ်။နှစ်ပိုင်းပေါ့။ဒါကြောင့်ရှေ့မှာကြိုပြီးတော့အဲလမ်းလျှောက်မယ်။အားလုံးရဲ့ကုသိုလ်တွေအားလုံးကိုမေတ္တာတွေပေးမယ်နည်းနည်းနေရာအချိန်လေးပေးမှာပေါ့။ဒါကြောင့်ချားစရာတော်တွေလိုပဲရှင်နာကြီးရှင်နာကြီးဝဲမှာပြင်ရင်တော့ဘုရားပြင်မော်ရောက်ဖို့ကတနာကြီးလောက်ချိန်ထပ်ပေးရတော့ချိန်ကထပ်စားသွားတယ်။ဒါကြောင့်ချားဘုံကြီးကိုရှင်နာကြီးပြင်ရင်ချင်းဘုံကြီးကိုတော့ခွန်နာကြီးလောက်ပြင်မှာဖြစ်။နော်အဲ့ဒီလိုလေးတော့နည်းနည်းနောက်ဆိုရဲကြိုပြီးတော့ပညာဘူးတိုက်တွန်းနေပြို့။ဘာကြောင့်လဲအဝေးရလာတဲ့ရွာသူရွာသားတွေအာနာဘူးကောင်းတဲ့အပြန်နောက်ကြတာကိုကိုဝင်တော့မှန်ရလာရဲ့အဲ့မနော်မရလာပြောလို့မပြောခေါင်းပဲညိတ်တော့လေအာမြန်ကုန်သွားသလားဝင်ထွန်းရဲ့အာကိုရင်နဗန်စာပြီးပြားအောင်လေးပါလေးစအောင်ဟဲ့အာရှိအောင်နော်နောက်ပွဲတွေအများကြီးအော်အောင်ပဲဒီကြိုးတော်ဆောင်ကနော်အဲ့တော့အော်ဖို့သူလဲအာမွေရအောင်ပါအဲ့ဒါကြောင့်ခိတ္တခဏတွေးတယ်ဆိုပေမဲ့အလုံးကိုကျေစုတင်တယ်ဝိလံခေါင်းတည်တဲ့ချင်းတောင်းတဲ့မောမတရင်တောင်းတယ်သာသနာပြုတယ်
တောင်းဆရာတော်ဘုရားကြီးမရှိတော့ဘိမဲ့ခင်ခဲ့တဲ့လမ်းကိုဆက်လက်ရှောက်လန်းရင်းနဲ့သာသနာမထွန်းကားရရပ်တွန်းကဘုရားမရှိတဲ့အရာဘုရားထေချောင်းမရှိတဲ့အရာကြောင်းစောက်အမှန်ဓမ္မမရှိတဲ့အရာမှတရားစခန်းတွေဖွင့်ရိတ်တာတွေဖွင့်တရားတွေပေးခုဝါရွင်သုံးလပေးဝါချလူထွက်ဆင်ခဲ့ရတာတရားလာဟောတာတဝါရွေလုံးတရားစခန်းတွေ တရားသင်တန်းလေးချင်းတော်မှာပေးရတယ်။ဒါကြောင့်စာလေကျွေးရင်တရားလေပွေးရင်တဲ့သာသနာအောင်ပွဲတွေဘုရားဘာသာတွေအတွက်ဘုံဘုံပြုလုပ်ရပါတယ်။ဒါကြောင့်အဲ့ဒီအတွက်ယနေ့ဝိုင်းဝန်းလှူကြတဲ့ကုသိုလ်အလှူတွေဟာအနစ်ချုပ်ရင်သာသနာပြုအလှူပြောပါလို့သာသနာပြုပါဗျာ။အဲ့ဒီသာသနာပြုအလှူကို ဆရာနဲ့တကလက်တွဲပြီးမရဘူးလားဟဲ့ကောင်းတာလုပ်ရင်လည်းအတူတူကောင်းကျိုးတွေရရင်လည်းအတူတူရသွားပြီဒါကြောင့်ချင်းတောင်နမောမှာဟောကိုဝင်းတုံးကနိုးစော်တဲ့ငကယုံဘုရားကြီးတကြံကာလရေစက်ချအောင်ပွဲကြီးပြုလုပ်တဲ့အခါဖိတ်မယ်အဒီကြရင်တန်လန်နူတန်လန်သားတွေချင်းတောင်အရောက်လာပြီးတော့ ကိုယ့်ရဲ့အလှူတွေပေတသောင်းကျော်မြင်းနဲ့တောင်ထိပ်ပေါ်မှာငွေခွဲမှာရေစက်ချပြီးထပ်မှန်အမြတွေပေးဝေရင်မကောင်းဘူးလားဟဲ့ကောင်းပါရဲ့ဗျာလာခေါ်လာနိုင်ပါမလားသံတော်တိုးသွားသလိုပဲနော်ကဲဟိုဘီခွဲရေစက်ချမဲ့နောင်တပွဲမှာကံမကုတ်ပြန်ဆုံကြပါစို့တဲ့ဟဲ့မေတော်ကြီးပါရမီလုံးမလို့လည်းမသိဘူးလမ်းလျှောက်နေပါရလေ အချီလုံးလေးဆော့ဟုတ်လားအချီလုံးလေးတပီးလိုက်ပါဟဲ့နော်ပြီမအုပ်ထားကြီးဟိုနားနေတယောက်ကိုနှစ်တောင်စီလောက်ဖြတ်ဖြတ်ပြီးပေးရနော်သူကျင်တဲ့လူကိုပရိတ်ချီလေးလူကျင်သေးတာတဲ့ဟဲ့အဲ့တော့ပြီးလို့ရှိရင်တကမောကမြားအကျိုးတောင်းတာဆိုတော့အဲ့ဒီနားလေးမှာမတ်တက်ရက်နေဘုံဘုံရဲ့ကပ်ပြီးရနော်ကိုခမောင်ဆိုးအဲ့ဒါဒီရှေးမှာတယောက် ကျိုးလက်တောင်းတဲ့အန္တရာယ်ကင်းပရိတ်ကျိုးလေးဘုံဘုံရဲ့မေတ္တာရေစင်အန္တရာယ်ကင်းတရဏဂုံကျိုးလေးတချိုးလောက်ပေးလိုက်စမ်းပါခုကမောင်ဆိုးရဲ့ဒီရှေးကတကမအခုရှေ့ဆုံးမှလက်ထိုင်နေတဲ့တကမတောင်းလို့နော်ဒီအချီကျိုးကြီးလက်ပင်ဆွဲနေတာမတော်လို့ကလေးတယောက်ဆိုရင်လက်ပင်ပြတ်သွားအောင်နော်အချီကျိုးကြီးဘုံဘုံကျိုးလေးလက်မချီရအောင်ပေးလိုက်ပါခုကမောင်ဆိုးရဲ့လာပါရှေးဟုတ်နော်အမထိုင်နေမတော်
อาลองอายุจุฑะปิยันตารุขอเมอิระเมปุญญะนิโรณัตตะปิสิโยโหตุอิระเมปุญญันตะวะตะนะมาสีมะอิระเมปุญญันตะวะเอสีตังอิระเมปุญญันตะวะอันตระโยวินัตตันตุวะพะยายังกุณณีตะจีตันลิมิวเนปะยากงฉิยวะพะยากงลุงเมียอุสงฉิมปะโต ดุติยาอัจฉัยมัยวาเจซุสะอตุธรรมตะเวนบัวจีบาอีธรรมตะเวนเวยะไนญะมัตติหลุดันบาโซพะยาจีซีตะเซนเวอะเทไซยิมัยตาสุริผิดจาเดกุตุชินมัตเอเอเวนโนกุตุชินมัตเอเอถุยรุกะกวยลွန်ตวลิบิผิดโตอนันตกายเวเจซุชินกุตุชิน อลุฑายกาจีอุไธอลุอมาจีโดสินทุกุจีซุ่ยอลุฑายกาจีอุเวนไนอลุอมาจีโดเกนตั้นทุกุจีซุ่ยธรรมดนาเตยอลุรอจีโหเลเปลุไล่บาบีพะยาจ้วยยกละโตปริตัมญะกุตุชินญะศีรณะชินญะกะอะยังพะยะเยตองนันเตตัมมะทาธนาปิวุยันด้วยทาธนาปิวอลุรอด้วย เบลูจากงบาบีอาชิมยะยะตาธนาภูนวินจิตรินจิยันโนสัจฉะตองอเมสองโตนกยงพะยาจีปุยตะตองโจเมนะตองดันจีบอมาตีท้าล้วยตะบี้ดอรุ9ยะตาตะมีล้วยด้วยปะทันเสชิดุล้วยอะด้วยจุดันลุดันล้วยสังเวนัยยังกองอยู่ทุกข์ล้วยอาชิมโยตีฤติตาโกกวยอัปปะโตอีนกยงพะยาจี ยิเสชะอเมะมะเวมิทัปปะนะโรกุตุโรอภิยยรณะปิสิโรโกตระฉิญโญโพโมล้วย
အရှင်ကိုလူတန်းလိုက်ပါပြီပဋ္ဌာန်းဆက်ကုသိုလ်တွေပြုလိုက်ပါပြီဖုရားဖုရားတပည့်တော်တို့ရဲ့ဓမ္မဒါနအမတ္တဒါနတရားအလူတော်ကိုလကောက်ဝေယဝဆလုံအန္ဒါနာကုသိုလ်အယယတ်တွေကိုလကောက်ပေါင်းစည်းကောင်းကြီးပြုပါပေကုန်၏တာရုခေါ်၏ကောင်းကြီးပြုဖို့ယံရေဇက်ကိုတော့ချအမြတ်မေတ္တာတွေပေးဝေတော်တခဏနိုင်ဤကုသိုလ်သည်မြတ်နိဗ္ဗာန်၏အထောက်ပံ့ဖြစ်ပါစေတည်း နိဗ္ဗာန်မယံသည်ဘဝတန်ត្រာကျင်လျသောခင်မုန်ကြီးစေပါအမြတ်ထားရွေ့ဤကျေးဇူးတွေကိုတသိနာလေပြန်ဆက်နိုင်သောတာကောင်သမီးမွန်တွေဘဝစတိုင်းဖြစ်ရပါစေတော့ဗုဒ္ဓသာသနာအကျိုးကိုတိတမကလှူဒါန်နိုင်သောထောက်ပံ့နိုင်သောသာသနာပြုရောက်ကြကောင်းရောက်ကြမြတ်သာသနာပြုအမျိုးသမီးကောင်းအမျိုးသမီးမြတ်တွေလည်းဘဝစတိုင်းဆက်တိုင်းဖြစ်ရပါစေသာအရှင်ဖုရား ဖရာတပည့်တော်တို့သည်ဆရာနှင့်တကားလက်တွဲ၍သာသနာပြုနိုင်သောသာသနာပြုပိသန်စုပြသာသနာပြုပုဂ္ဂိုလ်ကျော်များသာသနာပြုသည့်ပုဂ္ဂိုလ်သူပုဂ္ဂိုလ်များဆရာတကားတွေဘဝတိုင်းဘဝတိုင်းလက်တွဲခွင့်ရပါစေသာသနာပြုခွင့်တွေလည်းရပါစေအလူရေစက်လက်နဲ့ဘုရားလှူဒန်းခွင့် ရရှိနိုင်သောမိသားစုတွေသာဖြစ်ရပါစေသာအရှင်ဘုရားဤယနေ့တပည့်တော်တို့ရဲ့တန်လင်းမြို့နယ်ဘုရားကုန်းကြီးရွာဘုရားကုန်းလူငယ်တွေဥဆောင်ခြင်းပါတဲ့မိသားချင်းစုဆက်တုတ္တရာအကျင့်ဤဓမ္မသဘေချင်းတောင်းတဲ့ဆရာတော်ဘုရားကိုယ်တော်တိုင်ကြွရောက်ချီးမြှောက်တဲ့ညတပည့်တော်တို့အာယဝန္တာလူတန်းလက်ရပါသောဤကောင်းမှုအထွေထွေအဖို့ဘာကအဆုစုတို့ကို အဘိုးဘဝမိဘဆရာသမားဆွေမျိုးညတကားတို့ကိုလည်းအမြဲပေးဝေပါကုန်၏ကိုယ်ဆောင်တတ်တို့အိမ်ဆောင်တတ်တို့ခြံဆောင်တတ်တို့ကြောင်ဆောင်တတ်တို့ဘုရားဆောင်တတ်တို့သာသနာမြေဝတ္တကမြေဤဖရာကုန်းကြီးရွာဆောင်နံတောဆောင်တတ်တောင်ဆောင်တအာကာသစုဘုံမစုရုပ်ပစုစတုလောကပါလနမင်းကြီးလေးပါတကြာပြမှာနတ်ဒီဝအပေါင်းတို့ လိုက်ပါဆောင်ရောက်ကုညီနေကြသူအပေါင်းတို့မိသားစုတွေကဘဝတက်သောကွယ်လွန်အနှိမ့်ဆာရောက်သွားကြကုန်ပြီသောမိသားစုဝင်အပေါင်းတို့တဘုံတဘဝမှာရောက်ရှိနေကြသောတာရုခေါအခွင့်မျိုးလိုကြသောတာရုခေါယံဆောင်ဆိုင်နေကြသူအပေါင်းတို့တာရုခေါကွင်းယံမှာကျလို့လွတ်လို့သူမိသားစုဝင်အပေါင်းတို့တာရုခေါကွင်းယံမှာ မြင်းမြတ်ထက်တန်းကြသောဘဝတွေမှာစံပြောလို့ကြတဲ့မိသားစုဝင်အပေါင်းတို့အကျွန်ုပ်တို့နဲ့ဘဝဆက်ပဋ္ဌာန်းဆက်ခံစဉ္ညာစေအကြောင်းကျိုးဆက်တိုက်ဆက်ရှိသောဘဝဟောင်းကဆွေမျိုးအပေါင်းတို့အကျွန်ုပ်တို့ငွေခွဲမှာရေစက်ချ၍အမြတွေပေးဝေလိုက်သောဤကုသိုလ်တွေကိုသိပါစေတော့မြင်ပါစေတော့ကြားပါစေတော့သိမြင်ကြသည်၍ဤနေရာသို့လာရောက်ကြပါသည်တော့အတူတကဝလူတန်းဝင်ရပါစေတော့ အတူတကဝမွေဝမရေစက်ချအမြဝိတာရုခေါ်ခွင်းတွေရကြပါစီတော့ကောင်းမြတ်သောစိတ်ချပြင်ဤရင်ကိုသွန်ချကအမြအမြအမြရေလို့အမြမြတ်တာပြေဝေလိုက်ကြပါလေကုန်၏အမြမြတ်တာပြေဝေလိုက်ကြပါလေကုန်၏သင်တို့သည်တပုံတပွားကလမ်းမျောကသိရှိ၍ဩငါတို့နဲ့ပတ်သက်သောငါတို့နဲ့ဆက်နွယ်သော ငါတို့ရဲ့မိသားစုတွေဖြစ်သောလူ့ဘဝမှာကျန်ရစ်နေသည်သောမိသားစုတွေကငါ့ကိုဖို့ဖြစ်ခေါ်၍ငါတို့ကိုဖိတ်ခေါ်၍ဤကုသိုလ်တွေပြုနေကြပါလားငါတို့အတွက်လည်းငွေဝယ်မှာရေစက်ချအမြတွေပေးဝေနေကြပါကလားရဲ့လို့တပုံတပွားကသိစေမျက်စိချသည်သိမြင်ချသည်၍ဤနေရာသို့လာရောက်နေကြပါစေအတူတကဝရေစက်ချ၍အမြတွေဝေနေကြပါစေကောင်းမြတ်သောစိတ်စေရနာဖြင့် ရေစင်ကိုသွန်ချကအမြတွေပေးဝေလိုက်ပါပြီအမြတွေပေးဝေလိုက်ပါပြီဤယနေ့ညဘုရားကုန်းချေရွာဘုရားကုန်းလူငယ်တွေရဲ့ဥဆောင်ခြင်းပတ်မှုဖြင့်ဒုတိယအကျိန်မိဘခြေစုဆအောင်မြင်ခဲ့ပါသောရှင်ထုံသန်းဆရာတော်ရဲ့ဤယနေ့ညဓမ္မသဘင်ပြပြသမျှကုသိုလ်အယယတွေကိုရေကုန်တိုင်းဒေသကြီးတိုင်းသူတိုင်းသားတွေနဲ့ထပ်တူးညီမြတ် တန်လင်းမြို့နယ်မြို့နယ်သူမြို့နယ်သားတွေနဲ့ထပ်တူညီမြတ်ဖျားကုန်းကြီးရွာသူကြီးရွာသားတွေနဲ့ထပ်တူညီမြတ်ဖျားကုန်းလူငယ်များအလုံးနဲ့ထပ်တူညီမြတ်ဝေယဝဇ္ဇလောအတနာကုသိုလ်ရှင်တွေနဲ့ထပ်တူညီမြတ်
တရားဘွယ်ကြီးကိုမတ်တီလူရန်ပြပါတော်ဖျာကြီးစေသဇင်ွယ်ဒေဇိုင်မိသားစုတွင်နဲ့ထတ်တူညီမြတရားကုသိုလ်ရှင်မအေးဝင်းနဲ့ထတ်တူညီမြတရားကုသိုလ်ရှင်မအေးအေးတွင်နဲ့လက်ထတ်တူညီမြကွယ်လွန်သွားကြလိမ့်မည်ဖြစ်သောဂျေဇုရှင်ဘာခင်ကြီးဥသိမ်းနဲ့လက် ထတ်တူညီမြမိခင်ကြီးတော်ခင်တန်းနဲ့လက်ထတ်တူညီမြဆရာတော်ဘုရားယေသဒနာပြုလုပ်ငန်းရရတို့အတွက်ကုသိုလ်တွေပေးလူကြပါသောကုသိုလ်ရှင်တွေလူရှင်တွေစေရနာရှင်တွေမိသားစုဝင်တွေအားလုံးနဲ့လက်ထတ်တူညီမြရရနာပစ္စည်းတို့ကိုလူတန်းကြပါသောသာသနာပြုကုသိုလ်ရှင်တွေနဲ့လက်ထတ်တူညီမြဝေယဝဆလုပ်ငန်းဆောင်ရွက်ကြသောလောအဒနာကုသိုလ်ရှင်တွေနဲ့လက်ထတ်တူညီမြ ရိုက်ကိုရဲ့အတန်းချက်ဆက်ဆိုင်ရာပညာကုကြီးအဖြစ်သောအောင်ကောင်းမိသားစုတွေနဲ့လည်းထတ်တူညီမြဓမ္မဂောဒကအကျိုးတော်ဆောင်ကိုဝင်းထွန်းနဲ့လည်းထတ်တူညီမြယန္နဒနာကြိုချပူဇော်သောယင်းအလှူရှင်တွေနဲ့လည်းထတ်တူညီမြယင်မောင်းသူနဲ့လည်းထတ်တူညီမြယင်ဘုံမလိုက်ပါစီနဲ့လာသောခொနရသာသမီးတွေနဲ့လည်းထတ်တူညီမြယသူရသာနေသူနေသား ခொနရသာသမီးတွေအလုံးအလုံးနဲ့လည်းထတ်တူအမြတ်တွေရကြပါစေတော့တရားဟောတရားပြချင်းတောင်းတန်းသာသနာပြုဆရာတော်ဖခင်နဲ့လည်းထတ်တူညီမြသံလေးမြို့နယ်တွင်သရရင်သုံးတော်မူကြသည့်ကျေးဇူးတော်ရှင်ဆရာတော်ဖခင်ကြီးများနဲ့လည်းထတ်တူညီမြညီတော်နောင်တော်တန်ကားတော်ရှင်သူမြတ်တွေနဲ့လည်းထတ်တူညီမြသာသနာ့နယ်ဝင်သူတော်ဇင်တွေနဲ့လည်းထတ်တူညီမြ ကိုယ်အញ្ញံအစွမ်းမကပြည့်ဝိုင်းဝန်းကူညီဆောင်ရွက်ပေးကြပါသောဂျေဇုတင်ထိုက်သူဂျေဇုရှင်အလုံးအလုံးတွင်လည်းထတ်တူညီမြဣတယနာပရိသတ်တွင်နှင့်အတူအလုံးအမြရာကြရွေအမြရာကြရွေအမြရာကြရွေဝမ်းမြဝန်သာသာဒုက္ခဒုက္ခတို့သာရုတွေခေါ်ဆိုနိုင်ကြကုန်သည် ဖြစ်ကြပါစေကုန်တော်သတည်းအလုံးသံပြိုင်အမြဝေမေအလုံးကြာကြသမြအမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓု အလုံးချာချာသမြအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးချာချာသမြအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓု သာဓုတန်လေးမြို့နယ်ဘုရားကုန်းကြီးရောဘုရားကုန်းလူငယ်များနဲ့တကဝကုသိုလ်ရှင်များအလုရှင်များအလုကိုစိတ်နှပြချမ်းမှချမ်းသာ၍ကောင်းကျိုးလိုရာစံတခသိပြေဝနိုင်ကြပါစေတေသူတော်ရှင်အရှင်မြတ်အား ယောသိသာလျှောက်ထားပါရဗျာဒီနေ့ညတမတွင်တရားဝဲဆီစဉ်အောင်မြင်ပြရပါတော့ကြောင့်ဗုဒ္ဓသဒ္ဒနံစီရန်ဒိဋ္ဌတုဗုဒ္ဓသဒ္ဒနံစီရန်ဒိဋ္ဌတုဗုဒ္ဓသဒ္ဒနံစီရန်ဒိဋ္ဌတုသာဓုသာဓု ကျေးဇူးတော်ရှင်အရှင်မြတ်အားပဲ့ဆောင်ပူဇော်ယူဖွဲ့မှာရောသေးစာပြန်လည်ပဲ့ဆောင်ပူဇော်ကြပါရနေဓမ္မမိတ်ဆွေပေါင်းတို့ကတော့အရှင်မြတ်၏မေတ္တာတည်းမြတ်ခိုင်လိုပါကဆောင်စွဲယူပူဇော်နိုင်ကြပါတယ်ခိုင်ယူနိုင်ပါတယ်ဆိုတဲ့အကြောင်းလေးမင်္ဂလာတရင်ကပါပါတယ်